ယုံကြည်ခြင်းကဖျားခင်နိုင်ငံတော်ရဲ့ currency တစ်ခုဖြစ်ပါတယ် currency ဆိုတာတနည်းအားဖြင့်ပြောရမယ်ဆိုရင်ဖလေလို့ရတဲ့အရာတစ်ခုဖြစ်တယ်တင့်မာဒီ currency ရှိတယ်ဆိုရင်ဘေးနေရာကိုပဲတော့တင့်ဟာလိုအပ်တဲ့အရာကို currency နဲ့လဲလှယ်လို့ရတယ်ဆိုပါစို့တင့်က American နိုင်ငံမှာ Americanငွေကိုကိုင်းနေဆိုရင်မြန်မာနိုင်ငံကိုလာတယ်ဆိုရင်အဲ့ဒီ currency ကိုလဲလှယ်ပြီးတော့သင်လိုအပ်တဲ့ပစ္စည်းသင်လိုအပ်တဲ့အိမ်သင်လိုအပ်တဲ့ကားစသဖြင့်အရာတွေကိုသင်ဝယ်လို့ရတယ်ဒီလိုပဲယုံကြည်ခြင်းကဖျားနိုင်ငံတော်ရဲ့ currency ဖြစ်တယ်သင်မြေကြီးမှာနေတဲ့အချိန်မှာသင်လိုအပ်တဲ့အရာရာတိုင်းကိုထိုယုံကြည်ခြင်းနဲ့လဲလှယ်ပြီးတော့သင်ရရှိနိုင်တယ်အာမင်သင်လိုအပ်တဲ့ဝမ်းမြောက်ခြင်းယုံကြည်ခြင်းနဲ့လဲလှယ်ပြီးတော့သင်ရရှိနိုင်တယ်သင်လိုအပ်တဲ့ကျမ်းမာခြင်းထိုယုံကြည်ခြင်းနဲ့လဲလှယ်ပြီးတော့ရရှိနိုင်တယ်။သင်လိုအပ်တဲ့အောင်မြင်ခြင်းယုံကြည်ခြင်းနဲ့လဲလှယ်ပြီးတော့ရရှိနိုင်တယ်။သင်ယုံကြည်ခြင်းရှိရင်ကြွယ်ဝခြင်းတွေရရှိလာမယ်။သင်ယုံကြည်ခြင်းရှိတိုးတက်မှုတွေဘဝထဲမှာဖြစ်လာလိမ့်မယ်။သင်ယုံကြည်ခြင်းရှိရင်ဖခင်ရဲ့နိုင်ငံတော်ကိုကျေပြန့်ဖို့ရန်သင်လှုပ်ဆောင်နိုင်တယ်။သင်ယုံကြည်ခြင်းရှိရင်ကျမ်းစာကဒီလိုပြောတယ်။ခတ်သိမ်းသောအမှုတော်ကိုတက်ဆွမ်းနိုင်တယ်။ဟာလေလုယ။အဲယုံကြည်ခြင်းရှိရင်ကျမတို့ကဘာမဆိုမြေကြီးမှာလှုပ်ဆောင်နိုင်တယ်။ဖခင်ကဒါကြောင့်မလို့ကျမတို့ကိုယုံကြည်ခြင်းမပြတ်ဖို့ရန်အတွက်ယုံကြည်ခြင်းနဲ့သွားဖို့ရှောက်လှမ်းဖို့ရန်အတွက်နှုတ်ကပတ်တော်ထဲမှာအများကြီးတုံ့တန်ထားတယ်။ကဘာဦးကျန်းကနေစပြီးတော့ယုံကြည်ခြင်းရဲ့ဖခင်တွေကဖခင်ခင်နှစ်သက်သောသူတွေဖြစ်တယ်ဆိုတဲ့အကြောင်းကိုတော့ကျမတို့တောက်လျှောက်မြင်တွေ့ရတယ်။ကျန်းစာတစ်လျှောက်လုံးမှာဖခင်ကယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့သူတွေကိုအမြဲတမ်းဂုဏ်ပြုတယ်ဆိုတာကိုကျမတို့ကျန်းစာတစ်ခုလုံးမှာမြင်ရတယ်။အာမင်။အဲ့ကျမတို့ရဲ့နှုတ်ကပတ်တော်တစ်ခုလုံးကပင်လေယုံကြည်ခြင်းနဲ့အသက်ရှင်ဖို့ရန်အတွက်တုံ့တန်ထားတဲ့နေရာဖြစ်တယ်။နှုတ်ကပတ်တော်တစ်ခုလုံးမှာယုံကြည်ခြင်းအကြောင်းကိုကျမတို့မြင်ရတယ်။နှုတ်ကပတ်တော်တစ်ခုလုံးမှာယုံကြည်ခြင်းနဲ့ပြည့်တဲ့သူတွေအကြောင်းကိုသင်ခန်းစာယူဖို့ရန်အတွက်ဖခင်သင်ပေးတယ်။ဖခင်ကိုယ်တိုင်ကယုံကြည်ခြင်းရှိတယ်။ဖခင်ကယုံကြည်ခြင်းရှိတဲ့သူတွေဟာသာရအသက်ကိုရမယ်လို့ပြောတယ်။ယုံကြည်ခြင်းအပြင်ယေရှုကိုကိုယ့်ရဲ့အသက်တာထဲမှာနေရာပေးလို့ရတယ်။ယုံကြည်ခြင်းအပြင်ဆူတောင်းပေးလို့ရတယ်ယုံကြည်ခြင်းအပြင်အခြေအနေတွေကိုအမိန့်ပေးရင်တောင်းနေကနေရာကနေရွှေ့ပြီးတော့ပင်လယ်၌ကျမယ်လို့ယေရှုကိုယ်တိုင်ကဂတိပေးထားတယ်ဟာလေလုယာအာမင်အဲ့တော့ယုံကြည်ခြင်းနဲ့ပတ်သက်ပြီးဖခင်ဒီလောက်သင်ပေးထားတဲ့အထင်းမှာကျမတို့ကယုံကြည်ခြင်းမဲ့ပြီးတော့အသက်ရှင်နေဆိုရင်တော့ဒါကျမတို့ရဲ့မိုက်မဲမှုပဲဖြစ်သွားတယ်အကျမတို့လောက်မိုက်မဲတဲ့သူရှိတော့မှာမဟုတ်ဘူးအဲယုံကြည်ခြင်းနဲ့တွာလာဖို့ရန်အတွက်လိုအပ်တဲ့အချိန်မှာယုံကြည်ခြင်းကိုမထုတ်သုံးမဲနဲ့ကျမတို့ကခံစားချက်တွေနဲ့ကြောက်ရွံ့မှုတွေနဲ့တန်တရားတွေနဲ့တွာရဆိုရင်ရှုံးနိုင်ခြင်းပဲကျမတို့အတွက်ရှိလိမ့်မယ်အဲတော့ယုံကြည်ခြင်းနဲ့ရှောက်လန်းတဲ့အသက်တာကသင်တလောက်တော့ကျမတို့လွယ်တာတော့မဟုတ်ပါဘူးနော်ကျမတို့ယုံကြည်ခြင်းနဲ့ရှောက်လန်းဖို့လိုတယ်လို့ပြောတဲ့အခါမှာလူတွေကတိပိမဲ့လဲဘာလို့ယုံကြည်ခြင်းနဲ့မရှောက်လန်းလဲဆိုတော့ယုံကြည်ခြင်းနဲ့ရှောက်လန်းတဲ့အသက်တာကလွယ်တဲ့အတ္တတခုမဟုတ်လို့ဖြစ်တယ်ဒါပေမဲ့လွယ်တော့မလွယ်ပေမဲ့အဆုံးသက်မှာသူများမလုပ်တဲ့အရာတွေသူများမတက်နိုင်တဲ့အရာတွေလုပ်နိုင်တဲ့သူတွေဖြစ်စေတယ်အာမင်အဲ့တော့ယုံကြည်ခြင်းနဲ့သွားတဲ့သူတွေကတမိုင်းကိုပြောင်းလဲစေတဲ့သူတွေဖြစ်လာတယ်ဆိုတော့ကျမတို့တွေ့ရတယ်ယုံကြည်ခြင်းနဲ့သွားတဲ့လူတွေကနေပယ်အသက်တွေကိုခြေလှမ်းလှမ်းနေသူတွေဖြစ်လာတယ်ဆိုတော့ကျမတို့တွေ့ရတယ်ယုံကြည်ခြင်းနဲ့သွားတဲ့သူတွေကတမိုင်းကိုထုဆစ်တဲ့လူတွေမဖြစ်ဘူးသေးတဲ့အရာတွေမကြားဘူးသေးတဲ့အရာတွေဟိုလူတွေရဲ့သတ်မှတ်ထားတဲ့မဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုလုပ်တဲ့သူတွေကအမြဲတမ်းမှယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းနေသူတွေဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ဖခင်ကသင်တဲ့ကျမတို့တမိုင်းကိုရေးသားတဲ့သူတွေဖြစ်စေခြင်းနဲ့အမေကျမတို့ဘက်ကနေယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းရမယ်ဟာဟေလုယာအာမင်အဲ့တော့ယုံကြည်ခြင်းနဲ့ရှောက်လန်းတဲ့အသက်တာထဲမှာဘာတွေရှိဖို့ရန်အတွက်လိုအပ်တယ်လဲယုံကြည်ခြင်းနဲ့ရှောက်လန်းတာကမလွယ်ဘူးဆိုရင်ဒါဆိုရင်ကျမတို့အသက်တာမှာယုံကြည်ခြင်းနဲ့ရှောက်လန်းခြင်းမှာဘလိုမျိုးပြင်ဆင်မှုနဲ့ဘလိုမျိုးနှလုံးသားနဲ့တွားရမလဲဆိုတာကိုကျမဒီနေ့မှာသင်ပေးခြင်းနဲ့အဲ့တော့ယုံကြည်ခြင်းနဲ့တွားတာမလွယ်ဘူးဒါပေမဲ့ဖခင်ရဲ့ principle ကိုကျမတို့သိတယ်ဆိုရင်တင့်တွားအဲ့မလွယ်တဲ့အရာတွေကလွယ်တဲ့အရာဖြစ်လာစေမယ်လို့ကျမယုံကြည်အဲ့ဒီနေရာမှာပြောမယ်ဆိုရင်မလွယ်တာတွေကိုလွယ်တဲ့နီလန်တိဖို့ရန်အတွက်ပဲလိုတာပါကျမတို့ကနော်ကျမတို့ကမလွယ်ဘူးဆိုပြီးတော့ဘာမှမလုပ်ပဲထိုင်နေဖို့ရန်အတွက်မဟုတ်ဘူးဘလိုမျိုးပုံစံနဲ့တွားရမလဲဆိုတာကိုသိမယ်ဆိုရင်တင့်အတွက်ယုံကြည်ခြင်းထားရတာလွယ်လာလိမ့်မယ်လို့ကျမယုံကြည်တယ်အာမင်အဲ့တော့ကျမနဲ့တူကပောက်ကျန်ခန်းကြီး7ကိုအရင်ဦးဆုံးကြည့်အောင်ကပောက်ကျန်ခန်းကြီး7မှာယုံကြည်ခြင်းဖခင်ဖြစ်တဲ့
Abraham ကိုဖျားသခင်ကခေါ်လာတယ်။အဲ့တော့ Abraham ကယုံကြည်ခြင်းရဲ့ဖခင်လို့ကျမ်းစာမှာသမုတ်ချင်းခံရတယ်။ယုံကြည်ခြင်းအပြင်ဖခင်ကသူ့ကိုဖြောင့်မတ်တော်သူလို့သတ်မှတ်တယ်ဆိုတော့ကျမတို့မြင်တွေ့ရတယ်။ယုံကြည်ခြင်းအပြင်ကျွဲဝတဲ့ပုံကိုတယောက်ဖြစ်လာတယ်။ယုံကြည်ခြင်းအပြင်သားမရနိုင်တဲ့အရာတွေကနေမဖြစ်နိုင်တဲ့အရာတွေကနေသားကိုရလာတယ်။ Hallelujah. Amen. ယုံကြည်ခြင်းအပြင်လူမျိုးကြီးရဲ့ဖခင်ဖြစ်လာတယ်။ယုံကြည်ခြင်းအပြင်ဖခင်ကသူ့ကိုလူအမျိုးမျိုးတို့ကိုကောင်းကြီးဖြစ်စေသောသူအဖြစ်အသုံးပြုလာတယ်အာမင်အဲ့တော့ဒီယုံကြည်ခြင်းရဲ့ဖခင်စီကနေပြီးတော့ကျမတို့ယုံကြည်ခြင်းအသက်တာမလွယ်ဘူးဆိုရင် तू ကလွယ်ကူအောင်ဘလို့အသက်ရှင်ခဲ့လဲဆိုတာကျမတို့ကြည့်သွားရအောင်အာမင်ကပောက်ကျန်အခန်းကြီး7နဲ့အငယ်1မှာကျမနဲ့အတူဖတ်ကြည့်ရအောင်ထာဝရဘုရားဒီလေအာဗြံကိုခေါ်တော်မူ၍သင်အင်ပြင်းနှင့်တကွအမျိုးသားချင်းပေါက်ဖို့များတဲ့ကထွက်ပြီးလင်ငါပြလက်တန့်သောပြည်သို့သွာလောအာမင်အဲ့တော့ဒီမှာဖခင်တခင်ကအာဗရန်ကိုယုံကြည်ခြင်းခြေလှမ်းလှမ်းမှုရန်တော့ပထမဆုံးခေါ်လာပါတယ်အဲ့တော့သူ့ကိုဖခင်တခင်ကလူမျိုးကြီးရဲ့ဖခင်ဖြစ်စေမယ်သူ့ရဲ့နာမကိုကြီးမြတ်စေမယ်သူ့အားဖြင့်လူအမျိုးမျိုးတို့ကကောင်းကြီးရစေမယ်ဆိုရက်နောက်မှာရှိတဲ့ဖခင်ပေးတဲ့ဂတိတော်တွေရဖို့ရန်အတွက်သူ့ဘက်ကနေပြီးယုံကြည်ခြင်းနဲ့ဖခင်ပြောတဲ့အရာကိုလုပ်ရတယ်အာမင်အဲ့တော့မိတ်ဆွေကျမတို့သက်တာမှာကြီးမားတဲ့ကောင်းကြီးမင်္ဂလာရဖို့ရန်အတွက်အရင်ဆုံးယုံကြည်ခြင်းရှိဖို့ရန်အတွက်လို့ရတယ်။အာမင်။ဒါပေမဲ့ဖခင်သခင်ကသူ့ယုံကြည်ခြင်းဘယ်လိုမျိုးထားရမလဲ။ယုံကြည်ခြင်းခရီးစဉ်မှာဘယ်လိုမျိုးရှောက်လှမ်းရသလဲဆိုတာလေသင်ပေးတယ်။ယုံကြည်ခြင်းခရီးစဉ်မှာပထမဦးဆုံးလိုအပ်တဲ့အရာကတော့ဖခင်သခင်ရဲ့စကားအပေါ်မှာစိတ်ချမှုအပြည့်ရှိဖို့ရန်အတွက်လို့ရတယ်။အာမင်အဲ့တော့ကျမတို့ယုံကြည်ခြင်းခရီးစဉ်ကိုလိုက်တဲ့အခါမှာလူတွေရဲ့စကားနဲ့ဖခင်ရဲ့စကားကျမတို့ရဲ့စကားနဲ့ဖခင်ရဲ့စကားကျမတို့ရဲ့ခံစားချက်နဲ့ဖခင်သခင်ရဲ့စကားအမြဲတမ်းမှာတိုက်ပွဲဝင်နေတာဖြစ်တယ်အဲ့တော့ကျမတို့ယုံကြည်ခြင်းခရီးစဉ်ကိုရှောက်ချင်နေဆိုရင်ဖခင်ရဲ့စကားအပေါ်မှာကျမအရာခတ်သိန်းတို့ရဲ့အထက်ဖခင်ရဲ့စကားအပေါ်မှာစိတ်ချဖို့ရန်လိုအပ်တယ်အမေလူတွေရဲ့စကားတွေကျမတို့ရဲ့ခံစားချက်တွေကျမတို့ရဲ့အမြင်တွေကျမတို့ရဲ့တွေးတောကြံစီတွတ်ချက်ထားတာတွေတွတ်ဆထားတာတွေအားလုံးရဲ့အထက်မှာဖခင်သခင်ရဲ့စကားကိုနေရာပေးဖို့ရန်အတွက်လိုတယ်အမေအာဗြံကဖခင်သခင်ရဲ့စကားကိုစိတ်ချတဲ့အတွက်ကြောင့်မလို့သူနေရင်ပြည်ကနေပြီးတော့သူထွက်လာခဲ့တယ်တကယ်ကိုယူမိုက်တဲ့လို့လူအနေနဲ့ကြည့်မယ်ဆိုရင်ထင်စရာအကြောင်းရှိတယ်ရှိသမျှအရာအလုံးထားခဲ့ပြီ။ဆွေမျိုးတွေရောအတိုင်းအဝိုင်းတွေရောအလုံးကိုထားခဲ့ပြီးတော့ထွက်လာရတာ။လူအနေနဲ့ကြည့်ရင်ဘလို့မှစဉ်းစားလို့မရဘူး။ဘလို့မှမှန်နိုင်မယ်လို့ထင်စရာအကြောင်းမရှိဘူး။ဒါပေမဲ့အဲ့လောက်ထိဖခင်ရဲ့စကားအပေါ်မှာ तू ဟာစိတ်ချတယ်။အာမင်။အဲ့တော့သင်ယုံကြည်ခြင်းရှိလားမရှိလားသိကျင်နေဆိုရင်သင်ဖခင်စကားအပေါ်မှာဘလောက်စိတ်ချမှုရှိတယ်လဲဆိုတာကြည့်ရင်သိနိုင်တယ်။အာမင်။အဲ့တော့ဖခင်ရဲ့စကားနဲ့လောကရဲ့စကားကတူမှာမဟုတ်ဘူးမိတ်ဆွေ။အဲ့တော့နံပါတ်1အနေနဲ့ယုံကြည်ခြင်းခရီးစဉ်မှာသင်ရှောက်လန်းနိုင်ဖို့ရန်အတွက်အရေးကြီးတဲ့အရာဘာလဲဆိုတော့လောကကိုသင်ဟာညှင်းပယ်ဖို့လိုတယ်။လောကကိုသင်ညှင်းပယ်ဖို့လိုတယ်လို့ပြောတဲ့အခါမှာလောကရဲ့စကားထက်ဖခင်ရဲ့စကားကိုယုံကြည်ကိုးစားဖို့ရန်အတွက်လိုတယ်။ဖခင်ရဲ့စကားကိုလုံးလုံးနာခံဖို့ရန်အတွက်လိုတယ်။ဟာလေလုယာ။အမြဲတမ်းမှာကျွန်မပြောပါတယ်။လောကနဲ့ဖခင်သခင် system ကမတူဘူးဖြစ်တယ်။ဖခင်သခင်ရဲ့စနစ်နဲ့လောကရဲ့စနစ်ကမတူအဲ့ကျမတို့ကလောကမှာကျင်လည်ပြီးတော့လောကတငယ်ချင်းတွေနဲ့ပေါင်းတယ်လောကသားတွေကကျမတို့ရဲ့အာနော်ဒီအတွေးခေါ်တွေကိုပြုပြင်တယ်တခါတည်းမှသူတို့ကကျမတို့ရဲ့အတွေးခေါ်တွေကို shape လုပ်တယ်ပုံသွင်းတယ်အဲ့ဒီခါမှာကျမတို့တွေးတောမှုတွေကယုံကြည်ခြင်းနဲ့တွေးတာမဖြစ်လာတော့ဖခင်သခင်တွေးစီခြင်းလို့တွေးတာမဖြစ်လာတော့ဖခင်သခင်ရဲ့နီးလန်းမဟုတ်တဲ့အရာတွေကိုကျမတို့အမှန်လို့ထင်ပြီးအဲ့လိုလုံမှပဲငါတို့ကကောင်းစားနိုင်မယ်အဲ့လိုနေမှပဲငါတို့ကျန်းမာနိုင်မယ်ဆိုတော့mindset တွေကျမတို့ရဲ့အထေတွေဝင်လာတယ်။အဲကြောင့်မို့ကျမတို့ယုံကြည်ခြင်းခီးစဉ်ကိုရှောက်လန်းခြင်းနေဆိုရင်လောကစကားထက်ဖခင်ရဲ့စကားကိုယုံကြည်ရမယ်။လောကရဲ့ system တွေကိုကျမတို့ရဲ့အထေကနေထုတ်ဖို့လိုတယ်။အာဗြံရဲ့အထေကနေပြီးတော့သူ့နေရင်းပြည်ကိုသူထုတ်ရတယ်။သူ့ရဲ့နေရင်းပြည်ကလူတွေရဲ့အတွေးခေါ်တွေသူထုတ်ရတယ်။သူ့နေရင်းပြည်ကလူတွေရဲ့အပြောဆိုတွေထုတ်ရတယ်။သူ့နေရင်းပြည်ကလူတွေရဲ့အကျင့်ကြံတွေသူထုတ်ရတယ်။သူ့ရဲ့ဘဝအထင်းမှာဖခင်ရဲ့စကားရှင်သန်နိုင်ဖို့ရန်အတွက်သူကသူ့ရဲ့နေရင်းပြည်ကလူတွေနဲ့သူအဆက်အသွယ်ဖြတ်ရတယ်။အချို့သောသူတွေလည်းယုံကြည်ခြင်းခီးစဉ်စတင်ရှောက်လန်းဖို့ရန်အတွက်အချို့သောသူတွေနဲ့အဆက်အသွယ်ဖြတ်ဖို့ရန်အတွက်လိုတယ်
အချို့တော့စနစ်တွေကျမတို့ရဲ့အထဲတွေကနေထုတ်ဖို့ရန်အတွက်လိုတယ်မဟုတ်ရင်တော့တင်ကခတ်နေမှာယုံကြည်ခြင်းထားဖို့ရန်အတွက်တင်ကခတ်နေမှာဘာကြောင့်လဲဆိုတော့အဲ့ဒီစနစ်ထဲမှာတင်ရှင်သန်နေလို့အဲ့ဒီစနစ်ထဲမှာရှင်သန်နေပြီးတော့ယုံကြည်ခြင်းအများကြီးရှိခြင်းလို့မရယုံကြည်ခြင်းမရှိတဲ့စနစ်ထဲမှာနေနေပြီးခံယူချက်ထဲမှာနေနေပြီးတော့ယုံကြည်ခြင်းအရန်ကြီးတဲ့လူဖြစ်ခြင်းလို့မရအရန်ခတ်တယ်ပင်မန်းတယ်အချို့သောသူတွေဒါကြောင့်မလို့အရန်ပင်မန်းတယ်ဘာကြောင့်မလို့လဲယုံကြည်ခြင်းမရှိတဲ့လူတွေနဲ့ပေါင်းသင်းနေတဲ့အတွက်ယုံကြည်ခြင်းကြီးမားတဲ့ຢာတွေထားဖို့ရန်အတွက်ခတ်တယ်ယုံကြည်ခြင်းမရှိတဲ့ဇကားတွေကိုကြားနေတာဖြစ်တဲ့အတွက်ကြောင့်ယုံကြည်ခြင်းကြီးကြီးမားမားဘဝမှာထားဖို့ရန်အတွက်အရန်ခတ်တယ်ဂျုံမော်ရစာခန်းကြီးစနစ်အငယ်နှစ်မှာဒီလိုပြောတယ်သင်တို့ဒီလောကီပုံတံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာဒီဟုသောဖခင်သခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းသို့ရောက်ကြလော့အာမင်အဲ့တော့ကျွန်တော်တို့ဒီပုံတံပြောင်းလဲခြင်းသို့ရောက်ဖို့ရန်အတွက်လောကီပုံစံကိုမဆောင်မို့လို့တယ်သင်တို့ဒီလောကီပုံစံကိုမဆောင်ကြနဲ့ဒါမှပဲပုံတံပြောင်းလဲခြင်းသို့ရောက်မယ်အမေပုံတန်တော့ကျမတို့ကပြောင်းကျင်တယ်ဒါပေမဲ့လောကရဲ့စနစ်တွေနဲ့ကျမတို့ကသွားနေလောကရဲ့အတွေးခေါ်နဲ့ခံယူချက်တွေနဲ့ကျမတို့သွားနေတယ်ဆိုရင်မရလောကရဲ့အမြင်နဲ့ဖခင်ရဲ့အမြင်မတူလောကရဲ့စနစ်နဲ့ဖခင်ရဲ့စနစ်ကမတူလောကရဲ့နိုင်ငံနဲ့ဖခင်နိုင်ငံကမတူဘူးအမေ world နဲ့ kingdom of god နဲ့ကမတူဘူးနိုင်ငံတွေမှာသူတို့မှာမတူတဲ့ဖွဲ့စည်းပုံပုံစံရှိရယ်နိုင်ငံတွေမှာသူတို့မှာမတူတဲ့ value system တွေရှိရယ်နိုင်ငံမှာသူတို့မှာမတူတဲ့ policy တွေရှိရယ်ဒီလိုပဲဖျားခင်နိုင်ငံတော်နဲ့လောကနိုင်ငံနဲ့မတူဘူးဖြစ်တယ်လောကသားတွေရဲ့အတွေးခေါ်ပုံနဲ့ဖျားနိုင်ငံသားတွေအတွေးခေါ်ပုံနဲ့မတူအဲဒါဖျားခင်ကျမတို့သူ့နိုင်ငံသားတွေကဲ့သို့တွေးခေါ်စီခြင်းနဲ့အာမင်အာမင်ကျမတို့ကလောကနိုင်ငံထဲကနေထွက်လာဖို့လိုတယ်လောကနိုင်ငံသားတွေခံယူချက်တွေကျမတို့မှာမရှိဖို့ရန်အတွက်လို့ရတယ်။ဟာလေလုယာ။လောကသားတွေရဲ့အမြန်ပါလေ။လောကသားရဲ့အမြန်အာစိတ်ပျက်စရာတွေကငါတို့စောင့်ကြုံနေလို့တို့ကအမြဲတမ်းမြင်တယ်။တို့ကတို့ရဲ့အမြန်ကလောကကြီးမှာအသက်ရှင်တာနေ့တိုင်းမှာစိတ်ပျက်စရာတွေနဲ့ပဲငါတို့ကြုံဖို့ရန်အတွက်မွေးလာတာ။ဒါတွေကိုငါတို့ကရင်ဆိုင်ရမယ်။ဒါတွေကိုငါတို့တွေ့ရမယ်။ဆိုတော့နေ့တိုင်းမှာအစိုးတွေကိုရင်ဆိုင်ဖို့ရန်အစိုးတွေပဲဖြစ်လာမယ်ဆိုတော့အတွေးခေါ်တွေလူတွေမှာရှိတတ်ကြတယ်။ဒါပေမဲ့ကျမတို့မှအဲ့လိုရှိလို့မရဘူး။ဖခင်သားသမီးတွေကိုဖခင်ကစိုးတဲ့အရာတွေကိုမျောလင့်ခိုင်းတာမဟုတ်။ယေရှုကငါစိတ်ပျက်စရာတွေအားလုံးကိုယူဆောင်ပြီးပြီ။မင်းတို့ကဤလောကကိုအောင်သောသူဖြစ်တယ်။ဟာလေလုယာ။ပြောပါအောင်ငါလောကကိုအောင်သောသူဖြစ်တယ်။အာမင်။အဲ့ဒါကျမတို့ယုံကြည်ခြင်းဖြစ်ရမယ်။လောကရဲ့စနစ်လောကရဲ့တွေးခေါ်ပုံနဲ့ကျမတို့တွေးခေါ်ပုံမတူဘူး။လောကအတူလိုတွေးတယ်မင်းလုံးမမင်းစားမယ်မင်းစူးစမ်းတော့ပဲရမယ်ဒါလောကရဲ့တွေးခေါ်မှုပုံစံအဲ့ဖခင်သခင်နိုင်ငံသားတွေကိုကြောက်ဖခင်အဲ့လိုမတွေးစေခြင်းသင်လောက်တာထက်ဖခင်ကံပို့ပြီးတော့သင်ပေါ်မှာကောင်းမြတ်မယ်အာမင်ဖခင်ရဲ့မျက်နှာသားအားဖြင့်သင်လောက်နိုင်တာထက်ပို့မှုကောင်းကြီးရမယ်ဟာလေလုယာပြီးတော့ငါလုံးမငါစားရတာမဟုတ်ဘူးဖခင်စကားနားထောင်တော့ကြောင့်ကြွေဝါတာအမေဖခင်ရခင် system မတူဘူးလောကသားတွေကသူများတဲ့ငါပူတော်ရမယ်ဟဲ့ဖခင်ရခင်နိုင်ငံတော်မှာဖခင်အဲ့လိုမျိုး system နဲ့မတော်ရဘူးဖခင်ရခင်သူ့ထက်ငါပူတော်ရမယ်ဆိုရင်နှလုံးသားမျိုးနဲ့တွားစီကျင်တာမဟုတ်ဘဲနဲ့ငါ့ကိုဖခင်ခေါ်ထားတဲ့နေရာမှာငါအကောင်းဆုံးလှုပ်ဆောင်ရမယ်အမေငါ့ကိုဖခင်ခင်ခေါ်ထားတဲ့နေရာမှာငါအတော်ဆုံးဖြစ်မယ်သူများတဲ့တာဖို့ရန်အတွက်ဖခင်အသက်ရှင်ခိုင်းတာမဟုတ်ဘူးတင့်ကိုတင်ဖြစ်တဲ့အတိုင်းအကောင်းဆုံး version ဖြစ်ဖို့ရန်အတွက်ဖခင်ကအလိုရှိရယ်အာမင်လောကနဲ့ဖခင်ရဲ့နိုင်ငံတော်နဲ့စနစ်မတူဘူးတွာလာဖို့မတူအမြင်မတူဘူးခံယူချက်မတူဟာလေလုယာလောကပြောတဲ့ယောဂနဲ့လူစွာအမြဲတမ်းရှင်တွဲနေထိုင်ရတာပဲဒီလိုပဲတက်ကြီးလိုက်တော့ယောဂတွေဝင်လာမှာပဲဒါပေမဲ့ဖခင်ခင်နိုင်ငံတော်မှာကြတော့ကျမ်းမာခြင်းကဖခင်သားသမီးတွေရဲ့အမွေဖြစ်တယ်hallelujah ဖခင်သားသမီးတွေကကျမ်းမာခြင်းနဲ့စိုက်နေကျမ်းမာခြင်းကကျမတို့အတွက်ဖြစ်တယ်ယေရှုခရစ်တော်ခံခဲ့ပြီးတော့ဒဏ်ချက်တော်များအားဖြင့်ကျမတို့ဒီကျမ်းမာသောသူတွေဖြစ်တယ်အဲ့တော့ဖခင်ကယုံကြည်စေခြင်းနဲ့အလောကနဲ့ကျမတို့နဲ့အမြင်မတူယုံကြည်ချက်တွေမတူဘူးအယူဆတွေမတူလောကသားတွေကပြောပေးကမ်းခြင်းဆိုရှိမှလို့ပါအဖခင်နိုင်ငံတော်မှာတော့
side တဲ့အတိုင်းရေးရမယ်မရှိသေးခင်ခရေကပဲနေရှိတဲ့အရာတွေကနေပေးကမ်းရမယ်ထို့ခါမှပဲကျွေးဝါချင်းတကားကိုစဉ်ဖွင့်နိုင်တယ်အကြည့်လောကရဲ့စနစ်နဲ့ဘယ်ရရဲ့စနစ်နဲ့မတူဒါပေမဲ့ကျမတို့ကလောကသားတွေရဲ့အကြံဉာဏ်ပေးမှုတွေလောကသားတွေလှုပ်ဆောင်မှုတွေပြောဆိုမှုတွေစဉ်းစားသလိုဒီရတဲ့ကျမတို့ကိုလွှမ်းမိုးပြီးတော့သွားမယ်ဆိုရင်တော့ဘလို့မှကျမတို့ကယုံကြည်ခြင်းကြီးတဲ့လူတစ်ယောက်ဖြစ်လာမှာမဟုတ်အဲဒါကြောင့်ကျမတို့ဘာလို့ဖို့လို့လဲလောကစကားထဲမှာအသက်ရှင်ခြင်းနဲ့ထွက်လာဖို့လို့ရတယ်အာမင်လောကိုက်ခံယူချက်တွေနဲ့သွားလို့မရဘူးလောကရဲ့လူတွေရဲ့လုတ်ပုံတွေကိုအားကြပြီးတော့ကျမတို့သွားလို့မရအချို့ယုံကြည်သူတွေကျမတွေ့ဖူးတယ်သူတို့ကဖရာသခင်ပေးတဲ့ဂတိတော်ထဲမှာတော့အသက်ရှင်ကျင်တယ်ဖရာသခင်ပေးတဲ့ကောင်းကြီးထဲမှာတော့အသက်ရှင်ကျင်တယ်ဒါပေမဲ့သူတို့အားကြတာကယုံကြည်ခြင်းရဲ့ဖခင်တွေသူတို့အားကြတာမဟုတ်အာဗြဟံတို့မောရှေတို့သူတို့အားကြတာမဟုတ်သူတို့အားကြတာလောကသားတွေကိုသူတို့ကအားကြသူတို့လုတ်တဲ့အတိုင်းလိုက်လုတ်ခြင်းတယ်သူတို့ပြောဆိုနေထိုင်တဲ့အတိုင်းလိုက်ပြီးတော့ပြောဆိုနေထိုင်တယ်သူတို့တွေးသလိုလိုက်တွေးခြင်းတယ်ဒါပေမဲ့လိုချင်တာကဖခင်ရဲ့ဂတိတော်လိုချင်တာကဖခင်ရဲ့ကောင်းချီးမင်္ဂလာနေနေတဲ့အသက်တာနဲ့ဖြစ်ခြင်းနဲ့ဘဝနဲ့တခြားစီဖြစ်တယ်အဲ့တော့ကျမတို့ရဲ့နေထိုင်တဲ့နေရာကိုပြောင်းဖို့လိုတယ်။အာမင်ကျမတို့ရှင်သန်တဲ့နေရာကိုပြောင်းဖို့လိုတယ်။ကျမတို့တွေးခေါ်တဲ့စနစ်တွေပြောင်းဖို့ရန်အတွက်လိုတယ်။ဟာလေလုယာ။အာမင်အချို့ကဖခင်စကားထဲမှာငါမတ်တရက်ကြည့်မယ်။ဒါပေမဲ့အလုံးမဖြစ်တော့ငါလောကထဲပြန်သွားမယ်ဆိုရင်လူတွေလည်းရှိတယ်။တို့ဆုံးဖြတ်ချက်ကမခိုင်းပါဘူး။တို့ဆုံးဖြတ်ချက်ကစမ်းကြည့်ဖို့ရန်လောက်လေးပဲ။ယုံကြည်ခြင်းဆိုတာအဲ့လိုမျိုးမဟုတ်။ယုံကြည်ခြင်းဆိုတာကစမ်းကြည့်ခြင်းမဟုတ်ဘူး။ယုံကြည်ခြင်းဆိုတာစိတ်ပိုင်းဖြတ်ခြင်းအာမင်မဖြစ်မချင်းအဲ့ဒီနေရာမှာပဲငါမတက်ရက်မယ်ဆိုစိတ်ပိုင်းဖြတ်မှုလိုအပ်တယ်။ဒါမဲ့ချိုးလူတွေကလောကကအရာတွေကိုပဲပို့ပြီးတော့အလုံးဖြစ်မယ်လို့ထင်တယ်။ဖခင်နီးလန်းနဲ့ငါလုပ်ကြည့်မယ်ပေးကမ်းကြည့်မယ်ဒါမဲ့အလုံးမဖြစ်လာဘူးဆိုရင်ငါပြန်ပြီးတော့လောကသားတွေလိုပဲငါပြန်ပြီးတော့နေမယ်အလုံးစူးစမ်းပြီးလုပ်မယ်ပတ်စံစုမယ်နော်ချစ်ကုပ်ပြီးတော့စုမယ်ဟလာတယောက်နဲ့တယောက်ဆွဲချမယ်အဲ့ဒီအရာတွေထဲကနေပြီးတော့ငါအောင်မြောင်လုပ်မယ်အဲ့ဒီနီလန်းနဲ့ပြန်သွားလို့မရအဲ့ဒါဖရာသခင်တာသမီတွေသွားမယ်ပုံစံမဟုတ်ဘူးအာမင်လောကသားတယောက်လို့တွေးလှုပ်ဆောင်ပြီးတော့ဖရာသားတယောက်လို့မျိုးကောင်းကြီးကိုလိုချင်လို့မရလောကသားတွေရဲ့ system နဲ့နေထွက်လာဖို့လိုတယ် hallelujah အာမင်ကျမတို့စွန့်ပစ်တဲ့အရာတွေကိုစွန့်ပစ်ဖို့လိုတယ်စွန့်ပစ်တဲ့အတွေးခေါ်တွေစွန့်ပစ်ဖို့လိုတယ်စွန့်ပစ်တဲ့လူတွေကိုကျမတို့စွန့်ပစ်ဖို့လိုတယ်အဲ့လိုပြောလို့လူတွေကိုကျမတို့ကထားခဲ့ပြီးငါမင်းနဲ့မဆိုင်တော့ဘူးလို့ပြောဖို့ရန်အတွက်ပြောတာမဟုတ်သူတို့ရဲ့လွှမ်းမိုးမှုတွေကိုကျမတို့ဖယ်ရှားဖို့လိုတယ်အာမင်သူတို့တွေးခေါ်တဲ့ပုံစံတိုင်းကျမတို့မတွေးဖို့လိုတယ် hallelujah အာမင်ကျမတို့တခါတည်းမှာအချို့သောစာအုပ်တွေဖတ်တဲ့အခါမှာစာရေးသူရဲ့ system သူရဲ့ value system ကဖရာသခင်ရဲ့တွေးခေါ်တဲ့ပုံစံဖရာသခင်နှုတ်ကပတ်တော်နဲ့ညီရဲ့လားကျမတို့စမ်းစစ်ဖို့လို့အဲကဲလို့သင်ဖတ်နေတဲ့စာအုပ်စာရေးသူကဖရာရဲ့နိယာမနဲ့မညီတဲ့နေရာတွေရေးထားပြီးကျမတို့အဲ့ဒါတွေအားကြပြီးခံယူထားမယ်ဆိုရင်ကျမတို့ရဲ့ယုံကြည်ခြင်းကိုဒါတွေကအစိတဖြစ်လာစေနိုင်တယ်ကျမတို့ဘာပဲလုပ်လို့ဖရာသခင်ရဲ့နိုင်ငံတော်နဲ့ဖရာသခင်နိယာမအတိုင်းသွားဖို့ရန်လိုတယ်အာမင်ထွက်လာဖို့လိုတယ်ဟာလေလုယာအာမင်အဲသင်ကိုမကောင်းဘူးလို့သင်ကအသုံးမချဘူးမပြည့်စုံဘူးမထိုက်တန်ဘူးပြောတဲ့အရာတွေသင်ကြားလာရတယ်ဆိုရင်အဲ့ဒါတွေဖေရှားဖို့ရန်အတွက်လိုတယ်ဘာလို့လဲဒါဖရာသခင်နိုင်ငံတော်နဲ့ဆိုင်တဲ့အရာတွေမဟုတ်ဖရာခင်သင်ကိုမြင်တဲ့အမြင်မဟုတ်တုံးကပတ်တော်သင်ကိုမြင်တဲ့အမြင်မဟုတ်ဘူးအာမင်အဲ့ဒါတွေကိုကျမတို့ထားခဲ့ဖို့လိုတယ်မဖြစ်နိုင်ဘူးလို့ပြောတာတွေထားခဲ့ဖို့လိုတယ်မာရိယသူကောင်းကင်တမန်လာပြောတယ်မင်းကယေရှုကိုတန်ရှင်သောဝိညာဉ်တော်အပြင်ကိုဝင်ရမယ်မာရိယသူ့ရဲ့လောကရဲ့ system နဲ့နေထွက်လာတယ်လောကကဒီလိုပြောတယ်ယောက်ျားနဲ့မိန်းမပေါင်းဖော်ပြီးနေမှခလေးရမှာဒါပေမဲ့မာရိယအဲ့ဒီသူ့ရဲ့ခံယူချက်ကြီးကိုထားခဲ့ရတယ်ဖခင်ကင်ကိုရောလှုပ်ချင်တာလှုပ်လို့ရဖို့ရန်အတွက်ကျမအသုံးခံမယ် hallelujah ကိုရောနဲ့ဆိုဘာမဆိုဖြစ်နိုင်တယ်ကျမတို့ထားခဲ့ဖို့လိုတယ်ကျမတို့ခံယူချက်တွေငါတက်နိုင်မှာမဟုတ်ပါဘူးဆိုတော့ခံယူချက်တွေငါကအသုံးမချဘူးဆိုတော့ခံယူချက်တွေငါကြီးကြီးမားမားဖြစ်လာမှာမဟုတ်ဘူးဆိုတော့ခံယူချက်တွေထားခဲ့ဖို့ရန်အတွက်လိုတယ်ဟာလေလုယာဖခင်စကားနဲ့စန့်ကျင်ဘက်ပြောတဲ့အရာတွေထားခဲ့ဖို့လိုတယ်ဥမာဆိုပါဆိုဖခင်တင့်ကိုအမှုတော်ဆောင်ဖို့ရန်အတွက်ခေါ်တယ်ဒါပေမဲ့လူအချို့တွေကတင့်ကိုပြောတယ်မင်းအမှုတော်ဆောင်လို့ဘာမှဖြစ်လာမှာမဟုတ်ပါဘူး
မင်းကမင်းလိုလူမျိုးကအမှုတော်ဆောင်ရင်လဲကြီးကြီးမားမားဖြစ်လာမှာမဟုတ်ပါအချိုးကြလဲဒီလိုပြောတယ်ကျမအမှုတော်ဆောင်တော့ကကျမရဲ့ဆွေမျိုးတွေအချို့ကကျမကိုဘာပြောလဲဆိုရင်ဆရာကြီးအားဖြင့်လို့အမှုတော်ဆောင်တာတဲ့နော်အမှုတော်ဆောင်တာအလုံးမလုံးချင်လို့ပြင်းလို့အမှုတော်ဆောင်တာလို့ကျမကိုပြောတယ်တကယ်တော့ဒီစကားတွေကတမန်တရားနဲ့မညီပါ အမေအကယ်လို့မရတာကျမအဲ့စကားတွေကိုခံယူခဲ့မယ်ဆိုရင်ကျမနှလုံးသားထဲမှာထည့်ခဲ့မယ်ဆိုရင်ကျမယုံကြည်ခြင်းခရီးစဉ်ကိုရှောက်ဖို့တော်တော်ခက်မှာဖြစ်တယ်။အမေကျမအဲ့စကားတွေကိုကျမမယူဘူး။ကျမထားခဲ့တယ်။အာဗြဟံသူ့နေရင်းပြည်ကိုထားခဲ့တယ်လို့ပဲကျမလည်းအဲ့ဒီစကားတွေကိုထားခဲ့တယ်။ငါနဲ့မဆိုင်။ငါပြင်းကြီးလို့ငါအမှုတော်ဆောင်တာမဟုတ်ဘူး။ဘုရားခင်ကခေါ်လို့အမှုတော်ဆောင်တာဖြ
ရဲ့တင့်ကိုတမုတ်တဲ့အရာတွေအချို့သစိတ်ကတ်ထားတဲ့အရာတွေအချို့တင့်မှားရွံ့တဲ့ယုံကြည်မှုတွေထားခဲ့ပါအာမင်ဟာလေလုယာနားယောင်စရာမလိုပါဘူးအဲ့ဒီစကားတွေကိုအဲ့ဒီစကားတွေကိုမှတ်သားထားစရာလည်းမလိုပါဘူးအဝေးဆုံးကိုထွက်လာလိုက်ပါအဲ့ဒီနေရာနေပြီးတော့အာမင်လူတွေတင့်ကိုသစိတ်တက်ချင်လိုက်တက်ပြိုးချင်လိုက်ပြိုးလို့မရပါဘူးအဲ့ဒီနေရာမှာသင်ဆက်နေနေတယ်ဆိုရင်တော့တို့တင့်ကိုအမျိုးမျိုးလုပ်လိမ့်မယ်ဒါပေမဲ့တဲ့အဲ့ဒီနေရာမှာနေစရာမလိုဘူးဟာလေလုယာတင့်ရဲ့အထက်ကနေခံယူစရာမလိုအဲ့လိုပြောလို့အဲ့လူတွေနဲ့အဝေးဆုံးအိမ်ပြောင်းပြေးပါလို့ပြောချင်တာမဟုတ်ချို့ခါလီမာတော့လည်းလုံရင်လည်းလုံမှာပေါ့ဒါပေမဲ့အများတန်းတော့မလိုပါဘူးကျမတို့နှလုံးသားထဲမှာမထဲဖို့ပဲလိုတာတင်းနှလုံးသားနဲ့သူ့ရဲ့စကားတွေအဝေးဆုံးမှာထားလိုက်ပါတင်းရဲ့နှလုံးသားကိုဖျားသခင်နဲ့အနီးဆုံးမှာထားလိုက်ပါအာမင်ဟာလေလုယာအာမင်လောကနဲ့ကျမတို့ကအမြင်မတူဘူးခံယူချက်မတူဘူးစာငတ်တာမတူလောကသားတွေရဲ့စာငတ်တဲ့အရာကကြွယ်ဝခြင်းအချို့တွေနော်အချို့တွေကြရလဲဂုံနေစာငတ်ကြကျမတို့ကကြာကျမတို့ရဲ့စာငတ်မှုကဖျားသခင်ဖယားကမြင်ကျမတို့ကစာငတ်တယ်ဖယားရဲ့နိုင်ငံတော်တည်ထောင်မှုရံအတွက်ကျမတို့ကစာငတ်တယ်ဖယားရဲ့ဘုန်းတော်ထင်ရှားမှုရံအတွက်ကျမတို့စာငတ်တယ်စာငတ်တာမတူတဲ့အတွက်ကြောင့်ကျမတို့တွေဟာအတူတူသွားလို့မရတခါတည်းမှာကျမတို့ကလောကသားတွေရဲ့စာငတ်မှုတွေကျမတို့ထဲကူးဆက်လာလောကသားတွေရဲ့စာငတ်မှုတွေကျမတို့ရဲ့စာငတ်မှုတွေဖြစ်လာအဲ့ဒါအိုကေတယ်လို့ကျမတို့ထင်တယ်ဒါပေမဲ့မအိုကေဘူးမိတ်ဆွေအဲ့လိုမျိုးစာငတ်မှုတွေနဲ့ကျမတို့ဆက်သွားမယ်ဆိုကျမတို့ရဲ့ယုံကြည်ခြင်းကညင်းစေခြင်းခံရလိမ့်မယ်အချို့သူတွေဘာကြောင့်ယုံကြည်ခြင်းခရီးစဉ်မှာအဆုံးထိတိုင်အောင်မသွားနိုင်လဲဆိုတော့သူတို့ရဲ့စာငတ်မှုတွေပြောင်းသွားလို့လောကရဲ့စာငတ်မှုသူတို့ရဲ့စာငတ်မှုတွေဖြစ်လာတယ်ကျမတို့ရဲ့စာငတ်မှုကလောကလူမျိုးမဟုတ်ဘူးဖြစ်တယ်အာမင်ကျမတို့ရဲ့စာငတ်မှုကထာဝရတည်မြဲတဲ့အရာတွေကျမတို့စာငတ်တယ်ကျမတို့ရဲ့စာငတ်မှုကဖျားခင်မျက်မှောက်တော်ဟာလေလုယာအာမင်ကျမဒါကြောင့်မလို့ကျမကိုပတ်စံဘလောက်ပဲပေးပေးဖျားဘုန်းတော်ရှုံချစရာဖြစ်တဲ့အလုပ်ကိုကျမဘယ်တော့မှလုပ်မှာမဟုတ်ဘာကြောင့်လဲဆိုတော့ပစံကျမရဲ့စာငတ်တဲ့အရာမဟုတ်ဘုရားဘုန်းတော်ကျမရဲ့ဦးစားပေးအရာအဲဒါမှမဟုတ်ကျမကပစံဘလောက်ပဲပေးပေးဘုရားသခင်နဲ့နှုတ်ကပတ်တော်နဲ့ဆန့်ကျင်တဲ့အလို့ကျမလုံးမှာမဟုတ်ကျမရဲ့ဘုရားပစံမဟုတ်ကျမရဲ့ဘုရားကအကြီးမြတ်ဆုံးသောဘုရားယေရှုခရစ်တော်ဘုရားကျမရဲ့ဘုရားကပစံမဟုတ်တဲ့အတွက်ကျမပစံမကူစားဒီလိုပြောလို့ငွေကြီးရစိုးတဲ့အရာတခုလို့ကျမစိုးလို့ကျင်တာမဟုတ်ပါငွေကြီးကကောင်းပါတယ်စံစာမှာလည်းဒီလိုပြောတယ်နိုင်ငံတော်နဲ့ဖြောင်းမချင်ရှေးဥစွာရှာကြလို့တို့ပြုလေထိုရာများကိုထိုက်ပြပေးမယ်ထိုရာများလို့ပြောတဲ့အချိန်မှာငွေကြီးတွေပါတယ်အဝတ်စားတွေပါတယ်အမှဘုရားခင်အရှိမပြောထားတဲ့အရာတွေရှိတယ်နေ့စဉ်စားဖို့တွေပါတယ်အနောက်မှာထိုရာများကိုထိုက်ပြပေးမယ်လို့ဘုရားပြောတာဖြစ်တဲ့အတွက်အဲ့ဒါတွေကကောင်းလို့ပါရကင်ပေးမယ်လို့ပြောထားတဲ့အရာတွေပါစိုးတဲ့အရာတွေလို့စံစာမှာမရေးထားပါဘူးအဲ့တော့ငွေကြီးရဆိုးတာမဟုတ်သုံးတဲ့လူကစိုးရင်တော့ငွေကြီးရဆိုးတဲ့ဘက်မှာသုံးလို့ရတယ်ကောင်းတဲ့ဘက်မှာသုံးရင်ငွေကြီးကကောင်းတဲ့အရာပဲဟုတ်လားမဟုတ်ဘူးလားအဲ့တော့ဘုရားသခင်ကငွေကြီးနဲ့ပတ်သက်ပြီးကျမတို့မပေးခြင်းဘူးလို့ဆိုလို့တာမဟုတ်ဒါပေမဲ့ကျမတို့ရဲ့ဘုရားကငွေမဟုတ်နိုင်ငံတော်နဲ့ဖြောင်းဝခြင်းဟာလေလုယာပထမဦးဆုံးကျမတို့ရှာရမယ့်အရာဘုရားသခင်ဖယားသခင်နိုင်ငံတော်အာမင်အဲ့တော့ကျမတို့ကဒီဦးစားပေးအရာကိုသိရမယ်ကျမတို့ရဲ့ဖယားကအကဲလို့ငွေဖြစ်တယ်ဆိုရင်ကျမတို့သူ့ကိုပဲကိုးစားမယ်သူမရှိရင်မရတော့ဖယားဆိုတာဘာလဲကိုးစားတဲ့သူမရှိရင်မရဘူးသူ့ကိုပဲချစ်တယ်သူ့ကိုပဲရှာတယ်အဲ့ဒါကျမတို့ရဲ့ဖယားပဲတဲ့ဘလောက်ပဲယေရှုကကျမရဲ့ဖယားပါလို့ပြောပြောသင်အချစ်ဆုံးသင်အကိုးစားဆုံးကပတ်စံဆိုရင်ပတ်စံသင်ဖယားပဲဖြစ်တယ်
ယေရှုအသင်းရဲ့ဖခင်မဟုတ်ပတ်စံအသင်းရဲ့ဖခင်အဲ့တော့ကျမတို့ကဖခင်သခင်ကိုရှာတဲ့သူတွေလောကသားနဲ့ကျမတို့ရဲ့ value system မတူအဲ့ဒါသွားပြီးတော့တူဖို့ရန်တော့မစဉ်းစားနဲ့မိတ်ဆွေအဲ့လိုမျိုးသူတို့လုတ်တဲ့အရာတိုင်းသူတို့စာငတ်တဲ့အရာတိုင်းသူတို့ရှာတဲ့အရာတိုင်းသင်ရှာပြီးသွားပြီးလှုပ်ဆောင်ပြီးဆိုရင်သင်ယုံကြည်ခြင်းကဖရားသခင်အပေါ်မှာမရှိရောသင်ကိုးစားခြင်းကဖရားသခင်မဟုတ်တော့ပတ်စံနေဖြစ်လာမယ်ဂုံနေဖြစ်လာမယ်အချို့လုံးလူတွေလည်းပတ်စံရဖို့ရန်အတွက်ခန္ဓာကိုယ်ရောင်းစားတဲ့လူတွေရှိရယ်ဘာကြောင့်မို့လို့လဲသူတို့ရဲ့ဖရားကပတ်စံဖြစ်တယ်သူတို့ဘာမဆိုပေးဆက်ပြီးတော့ရှာတယ်အဲ့ဒီအရာကိုရဖို့ရန်အတွက်ယုံကြည်ခြင်းမပါတဲ့ဘဝအတ္တဖြစ်လာတယ်။ယုံကြည်ခြင်းအပြင်ဘုရားသခင်ကိုရှာတယ်ဆိုရင်ဘုရားကလိုတဲ့အရာတွေကိုထက်၍ပေးမယ်လို့ပြောထားတယ်။ဟာလေလုယ။အာမင်။အဲ့တော့ကျမတို့ယုံကြည်ခြင်းနဲ့ပြည့်ဝတဲ့အတ္တသွားခြင်းရင်ကျမတို့လောကသားတွေနဲ့တူလို့မရ။လောကသားတွေရဲ့ခံယူချက်အတိုင်းလောကသားတွေရဲ့အမြင်အတိုင်းလောကသားတွေရဲ့စာငတ်မှုတွေအတိုင်းကျမတို့သွားလို့မရ။ဒါကြောင့်အာဗရန်ကိုဘုရားသခင်ကနေရင်းပြည်ကနေထွက်လာရမယ်ပြောတယ်အာမင်ဒီနေ့မိတ်ဆွေသင်ရောနေရင်းပြန်နေထွက်လာဖို့ရန်အတွက်အစဉ်သင့်ဖြစ်ပြီလားယုံကြည်ခြင်းခရီးစဉ်ကိုသွားတဲ့ဒူတိုင်းကဒီအစဉ်ကိုကြော်ဖြတ်ကိုကြော်ဖြတ်ရမယ်ကြော်ဖြတ်ကိုကြော်ဖြတ်ရမယ်ပြောပါအောင်ငါလောကနဲ့မတူအာမင်ငါလောကနဲ့မတူခြင်းဘူးတူဖို့လဲငါစ조사မှာမဟုတ်ဘူးသူတို့ငါ့ကိုမတူလို့ဘလို့ပဲကဲ့ရဲ့ကဲ့ရဲ့သူတို့ငါ့ကိုငတုံးလို့ပဲပြောပြောသူတို့ငါ့ကိုငါတို့နဲ့မတူဘူးဆိုပြီးတော့ဟာတိုက်ရင်လည်းဟာတိုက်ကိစ္စမရှိဘူးငါယုံကြည်ခြင်းခရီးစဉ်ကိုရှောက်ဖို့ရန်အတွက်ငါတမန်တော်ရဲ့နိလန်တိုင်းမှာငါအသက်ရှင်မယ်ဟာလေလုယငါအားကြတဲ့သူတွေကကျမ်းစာရဲ့ယုံကြည်ခြင်းဖခင်တွေဖြစ်တယ်ငါအားကြတဲ့သူတွေကဖခင်လူတွေငါအားကြတဲ့သူတွေကဖခင်သခင်ဘိသိက်တဲ့သူတွေဟာလေလုယအာမင်ဒါဆိုရင်သင်ယုံကြည်ခြင်းခရီးစဉ်ကိုရှောက်လန်းလို့ရပြီဖြစ်တယ်Hallelujah. ဒုတိယအနေနဲ့ကတော့เนาะကျမတို့ယုံကြည်ခြင်းခီးစဉ်သူရှောက်လန်းခြင်းနဲ့ဆိုရင်သင်ထားခဲ့ရမယ့်အရာတွေရှိတယ်။သင်ထားခဲ့ရမယ့်အရာကဘာလဲ?အချို့သောသူတွေအတွက်အချို့သောလူတွေသင်ထားခဲ့ဖို့လိုတယ်။အဲ့လိုပြောလို့ကျမတို့ရက်ဆက်တာမဟုတ်ပါဘူး။လူတွေကိုမချစ်လို့မဟုတ်ပါဘူး။တခါတည်းမှာကျမတို့ယုံကြည်ခြင်းခီးစဉ်ကိုဘုရားကခေါ်တဲ့အခါမှာကျမတို့ယုံကြည်ခြင်းတစ်ဆင့်ပြီးတစ်ဆင့်ခေါ်တတ်တယ်။အာမင်။အဲ့တော့သင်တခါတည်းယုံကြည်ခြင်းကြည့်မတဲ့သူတခါတည်းဖြစ်သွားတာတော့မဟုတ် level 1 level 2 level 3 the semi distance သွားရတယ် the semi distance သွားတိုင်းသွားတိုင်းမှာယုံကြည်ခြင်းမတူတဲ့လူတွေကကြံခဲ့တယ်အာဗြဟံပဲကြည့်ပါသူဟာနေရာကိုပဲထားခဲ့ရတာမဟုတ်ဘူးသူ့ရဲ့ဆွေမျိုးတွေနဲ့သူ့ရဲ့မိသားစုလည်းသူထားခဲ့ရတယ်ဘာကြောင့်မလို့လဲအဲ့ဒီလူတွေကယုံကြည်ခြင်းမတူတဲ့အတွက်ကြောင့်မလို့သင်နဲ့ယုံကြည်ခြင်းမတူတဲ့သူယုံကြည်ခြင်းတိုးပွားဖို့ရန်အတွက်ဆန္ဒမရှိတဲ့သူတွေကကျမတို့ရဲ့အသက်တောင်မှနောက်တစ်ဆင့်ကိုသွားတဲ့အခါမှာမပါလာနိုင်တော့သင်တို့ကိုမချစ်လို့မဟုတ်သူတို့လည်းသင်ကိုမချစ်လို့မဟုတ်ဘုရားခင်လည်းသင်တို့ကိုမချစ်စေချင်လို့မဟုတ်ဘူးဒါအချစ်ချင်းနဲ့မဆိုင်ဒါဘာလဲဆိုလို့ရှိရင်ဥဒီယာတူခြင်းမတူခြင်းနဲ့ပဲဆိုင်တယ်သွားတဲ့နေရာတူခြင်းမတူခြင်းနဲ့ပဲဆိုင်တယ်အဲ့တော့အဲ့လိုပြောလို့တယောက်နဲ့တယောက်မုန်းရမယ်တယောက်နဲ့တယောက်စကားမပြောတော့ဘူးတအိမ်နဲ့မနေတော့ဘူးလို့ကျမမဆိုလို့ဒါမဲ့လှုပ်ဆောင်တဲ့နေရာဒီမှာမတူတော့ဘူးဖြစ်သွားလိမ့်မယ်အဲ့တော့အာဗြဟံကဘုရားခင်သူ့ကိုခေါ်လာတဲ့အခါမှာဘုရားခင်ကသူ့ကိုသူ့ရဲ့မိသားစုသူ့ရဲ့ပေါက်ဖော်တွေဆွေမျိုးတွေထဲကနေပြီးတော့သူ့ကိုထွက်လာခိုင်းတယ်ဒီနေ့အချို့သောသူတွေလည်းနောက်တစ်ဆင့်သွားဖို့ရန်အတွက်ယုံကြည်ခြင်းတူတဲ့သူတွေနဲ့စတင်ပေါင်းဖော်ဖို့လိုပြီးဖြစ်တယ်အာမင်အာမင်အရင်ယုံကြည်ခြင်းတိုင်းပဲအရင်တုန်းကယုံကြည်ခြင်းနေရာမှာပဲဆက်နေမယ်ဆိုရင်တော့အရင်လူတွေနဲ့ပဲပေါင်းပါဒါပေမဲ့သင်နောက်သစ်ယုံကြည်ခြင်းနဲ့သွားခြင်းနဲ့ဆိုရင်တော့ယုံကြည်ခြင်းတူတဲ့သူတွေနဲ့ပေါင်းပါအာမင်အချို့တော်သူတွေအတွက်လည်းလူတွေဖြစ်ခြင်းမှဖြစ်မယ်အချို့အတွက်ကတော့အလုပ်တွေထားခဲ့ဖို့လိုတယ်ကျမအရင်တုန်းကကျမကတပုံဆိုင်တစ်ခုမှကျမအလုပ်လုပ်တယ်။အာပြီးတော့ကျမစံစာကြောင်းသွားတက်တဲ့အခါမှာဆရာကြီးရေမွန်မွင်းရဲ့စံစာကြောင်း School of Arts ကိုသွားတက်တဲ့အခါမှာအမဖခင်ကကျမကိုအမှုတော်ဆောင်ဖို့ရန်အတွက်ခေါ်လာတယ်။ဖခင်ကကျမကိုအမှုတော်ဆောင်ဖို့ခေါ်လာတဲ့အခါမှာကျမသွားရမယ့်နေရာကဆလာယန်းဆိုတဲ့နေမြေမှာရှိတဲ့ဒီမူဂျိုကျောင်းလေးတစ်ခုမှဖြစ်တယ်။မူဂျိုကျောင်းမှာဖခင်ကကျမကိုအမှုတော်ဆောင်ဖို့ခေါ်တယ်။အဲ့ဒီနေရာမှာအေဝင်ဂေလိဟောဖို့အဲ့ဒီမြို့မှာရှိတဲ့လူတွေကိုခရစ်တော်နဲ့မိတ်ဆက်ပေးဖို့ကျမကိုဖခင်ခေါ်လာတယ်။အချိန်ပြည့်သူ့ရဲ့အမှုတော်ဆောင်လုပ်ဖို့ခေါ်လာတယ်။
ลูกอนีเนี่ยជីมั้ยဆိုရင်ဒါတော်တော်မိုက်မဲတဲ့အလုပ်ဖြစ်တယ်ကျမမှာဓာတ်ပုံဆိုင်ရှိရယ်ကျမပြန်ပြီးအလုပ်လုပ်လို့ရတဲ့နေရာရှိရယ်အဲ့ပြင်ကျမအချားတော့အကုမ္ပဏီတွေအလုပ်တွေရတယ်ကျမခေါ်တယ်အလုပ်ကျမတငယ်ချင်းနေရာနေတဆင့်ကျမအလုပ်ခေါ်ရတယ်ရှိအဲ့ဖះခင်ကျမအဲ့နေရာသွားဖို့ခေါ်တယ်ကျမအဲ့ဒီအလုပ်တွေအခွင့်အရေးတွေကျမထားခဲ့ရ လုံးနေတဲ့ကြည့်မယ်ဆိုရင်ဒီအခွင့်အရေးတွေအရန်ကောင်းတယ်လို့ထင်စရာအကြောင်းရှိရတယ်။ဒါပေမဲ့ဟိုမှာကျမတို့ကယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းရမှာ။ဘုရားခင်ကျမကိုခေါ်တဲ့အလို့ဟာလေလုယာ။အဲ့တော့ကျမထားခဲ့ရတယ်။ဟိုမှာကျမသွားလုပ်တဲ့အခါမှာဒီဖျားခေါ်တဲ့နေရာမှာသွားလုပ်တဲ့အခါလာကတော့အများကြီးမရပါဘူး။ကျမရတဲ့လာခကျမရဲ့ကားခပဲရှိရယ်။ကျမရတဲ့ကားခကျမအိမ်လာခပေးဖို့တော့မ
ည်ခြင်းနဲ့ခြေလှမ်းလှမ်းတယ်မိတ်ဆွေသိလားဘုရားသခင်ကလေကျမအဲ့လိုမျိုးယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းတဲ့အတွက်အခုချိန်မှာလာခစားဘွားကနေလွမြောက်စေပြီးတော့ကျွေဝရဲကောင်းကြီးမင်္ဂလာခံစားရတဲ့သူဖြစ်စေအကယ်လို့ဒါကျမကအရင်လိုမျိုးလက်ခလေးကိုပဲမက်ပြီးကောင်းတဲ့အလုပ်မှာပဲလုပ်ပြီးယုံကြည်ခြင်းခြေလှမ်းလှမ်းမှုရန်အတွက်နှောက်နှေးခဲ့မယ်ဆိုရင်ကျမမလုပ်ခဲ့ဘူးဆိုရင်အခုခံစားရတဲ့ကောင်းကြီးမင်္ဂလာအခုဖရာသခင်ပေးတဲ့ထိုးဖောက်မှုတွေကျမရနိုင်မှာမဟုတ်အချို့သောလူတွေကထိုးဖောက်မှုတွေလိုချင်တယ်ဒါပေမဲ့အချို့အရာတွေမထားခဲ့နိုင်ဖယားသခင်တို့ကိုထားခဲ့ခိုင်းတဲ့အရာတွေကိုတို့စွန့်ပစ်ဖို့ရန်တို့တို့အရန်ခတ်ခဲ့တယ်။အဲဖယားကအဲ့တန်းဒါ၍မြင့်တဲ့နေရာကိုတင်ခေါ်နေတာဖြစ်တယ်။ဖယားကတင်စိုးသွားဖို့ရန်တို့ခေါ်တာမဟုတ်။ပူကောင်းဖို့ရန်တို့ခေါ်တာ။အမြဲတမ်းမှယုံကြည်ခြင်းနဲ့တင်လုပ်တဲ့အခါဖယားစကားကိုနားထောင်ပြီးတော့လုပ်တဲ့အခါခါတိုင်းမှာလူမျက်စိနဲ့မမြင်နားနဲ့မကြစိတ်နှလုံးနဲ့မကြံစီဘူးသေးတဲ့အရာတွေတင့်ဘဝတွေကိုရောက်လာဖို့ဖြစ်လိမ့်မယ်အာမင်အတန်းပညာနဲ့မဆိုင်တဲ့ကောင်းကြီးမင်္ဂလာတွေတင့်လုံအားနဲ့မဆိုင်တဲ့ကောင်းကြီးမင်္ဂလာတွေတင့်ရဲ့ပေါင်းတင်နဲ့မဆိုင်တဲ့ကောင်းကြီးမင်္ဂလာတွေဘုရားခင်တင့်ကိုပေးလာမှာဖြစ်တယ်ဒါပေမဲ့ကျမတို့ကရဲရင်ခြင်းနဲ့တော့ယုံကြည်ခြင်းခြေလှမ်းကိုလမ်းရဲဖို့တော့လိုတယ်အာမင်ဘုရားစကားပြောလာရင်လောကရဲ့အခြေအနေတွေအားလုံးကိုမကြည့်ပဲနဲ့ဖခင်ရဲ့စကားအပေါ်မှာပဲခြေလှမ်းလှမ်းလိုက်ဖို့ရန်တော့လိုတယ်။ကျိုးတွေကအရန်ကြောက်တယ်။ထားခဲ့ရမှာတွေကိုကြောက်တယ်။လွတ်သွားမှာတွေကိုတော့သူမကြောက်။ကျွန်မပြောချင်တယ်ထားခဲ့ရမယ့်အရာတွေကိုမကြောက်ပါနဲ့။သင်ရှေ့မှာပိုကောင်းတဲ့အရာတွေဖခင်ပေးဦးမှာဖြစ်တယ်။ဟာလေလုယာ။အာမင်။အာမင်။အဲ့တော့ယုံကြည်ခြင်းခင်းစဉ်သင်သွားတဲ့အခါမှာအချို့သောလူတွေတင်ထားခဲ့ပလို့ရဲအချို့သောအလုပ်တွေအချို့အဲ့လိုပြောလို့အလုပ်တိုင်းထားခဲ့ရမယ်လို့မဆိုလို့ပါဘူးဒါပေမဲ့ဖခင်တင့်ကိုပြောလာပြီဟဲ့အချို့လည်းအလုပ်တော့လုပ်နေတယ်ဒါပေမဲ့ဖခင်ထချဲ့စေချင်တာတွေရှိတယ်ဒါပေမဲ့ကျမတို့ကဒီ comfort zone ကိုဒီတက်တောင့်တက်တာဖြစ်မှုကိုမထားခဲ့နိုင်ဒီအစဉ်ပြေချောမမှုတွေကိုမထားခဲ့နိုင်ဒီတပိုးပြီးချဲလိုက်ငါပိုးပင်မန်းသွားမှာပေါ့ဒီတပိုးပြီးတော့ငါလှုပ်လိုက်ရင်ငါပိုးပြီးတော့အားဆိုင်ရမှာပေါ့ဆိုတော့နော်ကျမတို့မလုံနိုင်လောက်ဘူးဆိုတော့အတွေးခေါ်ရကျမတို့ထဲမှာရှိနေသလားမိတ်ဆွေထားခဲ့လိုက်ပါအဲ့လိုပြောလို့သင်အလုပ်ကြီးတစ်ခုလုံးထားခဲ့ဖို့ပြောတာမဟုတ်သင် comfort zone ကိုထားခဲ့လိုက်ပါသင်တက်တောင့်တက်တာဖြစ်မှုထားခဲ့ပြီးတော့နောက်ထပ်စိန်ခေါ်မှုတွေယူပါဖခင်သင်တက်ဆွမ်းနိုင်တဲ့ခွင့်တွေပေးလိမ့်မယ်လိုအပ်တဲ့အရာတွေထောက်ပံ့ပေးလိမ့်မယ်ကူညီမဲ့သူတွေဖခင်ပို့ဆောင်ပေးမယ်လိုအပ်တဲ့အရင်းမြစ်တွေငွေကြေးတွေ investment တွေဖခင်ပို့ဆောင်ပေးမှာဖြစ်တယ်အာမင်Hallelujah. အဲ့တော့မိတ်ဆွေမှတ်ထားပါအချို့လူတွေအချို့အခွင့်ရေးတွေအချို့နေရာတွေအချို့ကောင်းကြီးတွေကနောက်တဆင့်ကိုသွားမဲ့အခါမှာထားခဲ့ဖို့လိုတာတွေရှိရဲ့အဲ့ဒါတွေကဘာတွေလဲသိပြီးတော့ထားခဲ့လိုက်ပါကိုယ့်ကိုမထားခဲ့ဘူးဆိုရင်ဘုရားသခင်ကသူ့နီးသူ့ဟန်နဲ့တင့်ကိုထားခဲ့အောင်လုပ်တတ်တယ်လောတာဘုရားသခင်သောရုံနဲ့ဂေါမောရာကိုထားခဲ့စေခြင်းနဲ့အဲ့မဲ့လောတာမထားခဲ့ခြင်းလောတာအဲ့ဒီမြို့ကိုရွေးချယ်တယ်အဲ့ဒီမြို့ကဘုရားခင်ဖျက်ဆီးတော့မယ်မြို့ဖြစ်ပေမဲ့သူကအာဗြဟံနဲ့လမ်းခွဲပြီးတဲ့အခါမှာအဲ့ဒီမြို့ကိုရွေးချယ်မကောင်းမှုသာသိတယ်အဲ့မြို့ကလူတွေကမတရားသောမေတုံနဲ့ရင်မှုတဲ့သူတွေဆိုသူသိတယ်ဒါပေမဲ့အဲ့ဒီမြို့ကစီးပွားရေးလုပ်လို့ကောင်းတယ်ဒါနဲ့အဲ့ဒီမြို့ကိုသူရွေးတယ်သူကသူမထားခဲ့တော့ဘုရားသူထားခဲ့အောင်လုပ်ရတယ်အဲ့မြို့ကိုဘုရားခင်ဖျက်ဆီးရတော့အကြည့်ပါမိတ်ဆွေကျမတို့ရဲ့တက်တာမလေးကိုယ့်ကိုမထားခဲ့ဘူးဆိုရင်ဘုရားတခင်ကျမတို့မထားထားခဲ့အောင်အချို့နီးလန်းနေတခါတည်းမှာကျမတို့တအားနာကျင်ရတယ်ဒါမဲ့အဲ့ဒီနာကျင်မှုကသင်တိုးတက်စေဖို့ရန်အတွက်ဖြစ်တယ်အာမင်ပြောပါအောင်ဘုရားငါတိုးတက်ဖို့အတွက်အချို့ຢာတွေကို
pay binny. Pay binny. At them, Michello Maho. Oh, my dow, song shong dobby. Song shong na mo boo, tap agent low. And I think to a masanovo. Dagatin yet limit mahobu. Then not a limit to cool, doyarome. Jobanga, not a limit cool, Piat can call navy. Ame, a gong gong duamala, no jamaro, Pia is so margin at duamala, so ragaro, then you reach a yame yabe. Ame, a rojamaro, so down by there, Pia so ma bima, carry Piat can cho, no a tidy will misho bima, then a tidy hair trotted a little malobane, gong gong mumu, Piat can, Taviji, a tigo, geno biba, geno anya, shrimme, so bro, sana chile du pibazi. Hallelujah, hallelujah, amen. Not the same, then touching, not the same. Then make durinet and bound poame. Not the same, then twaje, a yen lonely ja a yari tagame. Now tat at the door yari thin you yame. Now tat at the door yari dra aimat mayame. Now tat at the door a yari dra yubayon shiame. Hallelujah. Now tat at the door che lani yame. You want the door che lani yame. Ame, Piagin, next level young jijin thing with she's agent. Now the sin che lan Piagin thing with lan's agent. Hallelujah. Now the Kuaro, Jamaro Gabaujan, a can ye send it and get go on it the same, but Peter Lesway. Abranga, no, Kay Dwalia, Yamlia, Taumiana do Yawli, Tona, Kanan Dinet, Sa Kamba Jimchi, Alonsa Kamba doja, Abran, the Eguru Pinai, Deku Jena Dwali. No, Abraham, Piada can call it young jijin kizin would lie lare a kama. Alongaro simpi chomonium, hoba. A sa combajan at the rujonga. The Kadima Piada can young jijin kizin temale, Jamaru pi ari, get the nardine, jonga dad. Young jijin kizin up the nard gane kizin lo, amama can't have a. Young jijin kizin ma pi ari, get the naria, sound you dabar. The card yam, Jamari, Yumjijun, Sisabu, and drop Polo Rama, Jonya did it. Ame, Yumjijin, Kizan, Matan, Luegu, Jenna, Soy, a yeji, a chakara, Mesui, a Yumjijin, Kizima, P. Ari, beloved Jonya Joyang, and now my soul pool of Sompia Tabu and Lure. Ame, Abranga, Dimaro, Tua, Ego do Bigu, Bian Boy and Rasinda, the Gero Piagan, Bian Kainam, Hopu, Tame Tuhane, Tu, Sompia Bido, Bian Lida. A jamaro mat habulu, young jijin keys and my luigin ye. Nama so pulu, beyond nama so pulu. A choa, choi wabo de young jijin she. I didn't hear sabi of pecan me. A me too, pecan yen eh. Pecan mumma pianly jake de muri malare a kama. Ha, pian ao mabida lipianly gongi mabi, to beat a mana cave she did it. Gongi chachin malare capapilazo, sabi of mabido. Young jijin keys eh. That's so good. Now, that's young cow water. Ain't young water. Beroma, let me show it. I mean, song pet haba. Now, the young jijin keys and a song tea die on shell me, so red, say fine piano sheet haba. I mean, a low pima, low me, nah, a low mapito boosu ye, lanjong pian like me, so ra, era pia, young jijin keys and matualu yare bums and maho. Celebrating a music jane. Up young lady, Jay Tayamanga, Yongji, Akuma Yay Tayayale, Paya the king, Tamatari, a chama, my Yipian lady, Jeez, why Yay Tayame, a donate the amiro Yay Tayame, Hallelujah. Amen, Lu Churiga, no, a simpy the loud, she said Dore, a simpy the loud dog, do can I, she the loud dog, Logie. But do can I, Michiro, come up, Paya the king, Goroya, can I, in it, no, Satuame, Zrelu, Nere. PR do tell that the onion. Throw Nessu at the Kana call out. Now shall I done it? Chechen Yongji Jam Shiro. Throw Nessu at the Kana call out. Yell I done it. Though Bobby tell Bobby so you're pitwidry, am ya you? A Yongji Jim Paginia. A mumu now shetchen it. Songs engine it can ya be me. Eight him a doom a tau kere do repeat. Ame. A song did down young jijin shime, Payagin out, gadi baited bishi, any neamanga, a song tea die out, doame. Hallelujah, any yaw yaw dating at doame. Na lama blobe jonya jonya, piari blobe shishi, pitanari blobe shishi, any yamanga, me jetwabu, and not be a malay doabu. Ame, she sepirong at doname. Young jijin keys and my jonya piari, lama show boy and the lure. Jama, jama, a big engine with jama, not town and a sent nema. Jama two light day,
Jemaah yang orang sebo, napo, sebo, lepo biri, biri ni mana sebo, lepo biri. Ame jemaah di ni mana sebo, ngapo bebo yang dua jemaah sompiade. Jemaah di ni mana jemaah ye pegan je, yang cijun jemaah mienten lahir. Jemaah wingu ye ngase ya gay nong jemaah piat kem biri. Biro di ni tahun nasan ni mana jemaah wingu ye teya ya gay nong jemaah biri, nala si bi piade. Aku April so lila mana nala si bi jemaah teya ya gay nong biri. Eru piat kem. Jema alam yo pira le, yang cijen kisah macam piye dah. Piat kan jema aku, senkore, jema ari ayam, jema yang cie, piat piolo lo dah piye dah. Ame, eru jema saden cilan lane akama. Ayah alam ada biaya ni teh kaum cie, winara mahoba. Sarah jema adui le malabi zikah piolo cie ni sih. Sarah imen pira ayam niat doa bi. Ari pesan ni dah, mesti mesuain le. Mesti hobi si, hobi si, hobi si, wenai ma. Mesti en wenai ma. Mesti kah wenai ma. Mesti biar nenek niat doa bi. Cuma Allah beri saran tu isam. Acho doa duri le, yang jijin kisim, shawle akama. Saran mana kat tengu? Mio lazgah pionai me. Mesti pawai nenek niat doa bi. Mesti murore masakat apu kabira ayam niat doa bi. Tapi kalau tengah yang cijen esok kan dia apa cerai? Biar kan, kalau jono cuma kalau ucap deh, tu jono si demnya alam kalau baby sekarang me, kalau tni macam jono cheese atau bihday bi adom juga, luar niya, so jono apa yang kaum jia ziba. Tapi sahaja lapio le tengah, mimbel ubeh puka baby, mian apa bahama piang lepi lara, ho, mian le berdua macam niu, mian tni jaya biar kan bihday adom juga, so berdua macam kan dah lalu le, sahaja tengah lapio lapio le, tapi cuma piu piu aja. Ari PR, ari biasa nari, ari sahaja mana yang tuis amuri, tak kai muri, jauh, melayai panai, asong ti tayang satu apa, ame, yang jijin kaisen ha, asong ti tayang tua ya me kaisen, siapa, lama show ya me kaisen, luai gua orang cuma biar biar si, asari asong piat apa, ngah asong ti tayang tua me, ame, ero Cuma ini sumpah juga. Sarang cuma lapor eh, mimpi lagi kaumji ayam niat doai. Mina orang kau dilu kaumji mimpi ayam belum lom le. Cuma 100% payah cuma opir eh, ya alam cuma piam beli lagi ekama. Nau orang kau dilu mimpi kaumji ayam ayam belum lom le. Cuma bahagia lagi le so. Ya ya, maya ya, payah dekeng pemang a kedi berar eh, orang a sumpah dia orang a tiji macam si de. A cuma aku cendiri le sape ni de. Hallelujah. Sabiro payah kan nose oil ni, cuma sabiro bini umah piade. Hallelujah. Amin. Nada kau ni ne, cuma yang jijin kisah show dekama, nama lezen ni ne, balu lezoi. Chelan telanjang si show tak boleh. Yang jijin kisah suraga, nampak mana sabi yang jijin kisah show me sobi senjama, hoba. Di ne sabi show lah amah piade. Yo bawa yang jijin kisah di ne show lah amah. Amin. Nampak waye. Benih tiada kama, yang jijin mah pawai nih, shaulan nih niya mah pihpa zina, ame? Kan saja mah kau lo, angin ni lo, anen ni lo, we pihpa zina, ni dah ingu lo yang jijin nih shaulan mah. Kan saja mah kau mah, angin ni, anen ni de, soya na, cilan terlan lau do terlan mah, ame? Terlan lau de ane zong lan mah, ero yang jijin kisah mah. Cerawak aji, cuma pikir dia terlalu malay, cuma wenga gaya Chris naik mabe. Yang jijin mah yesi sih, yang jijin mah nasi, yang jijin mah besar sih, yang jijin mah lesi. Di jauh ni cuma pioke, di ni mah piojen. Yang jijin mah le cerawak sih, cerawak apa le? Move long dia, sheul sahlan dia, ame. Okay, then yang jijin kaya sih mase, acho lure lumiu kombiro away oten lamu ya andua. Ame sih bemeh, asin tu macam bemeh. Ane tu cilan terlan orang lama. Jauh bangga dini asap itu, yang jijin cilan terlan sah lama. Ame cilan dini lan naik apa sih cuma cilem. Curi aro lan naik. Tak kare no cilan lau tak kare lan lain dek. Ngah dini asap itu, payah ke ngah. Kena saya gay nong bemeh. Ngah saya gay nong bemeh. Ngah yang wingwe. Curi aro alat jin lan naik apa sih cuma cilem. Kuro ceno sebu. Napu bimai, ramu le, sebo tapu ne, nauta 5%, no 15% susu wa guru jono cuma bimai, guru jono ye low a, guru ku pobi ro bimai, ame, pelu be pipi, yang jijin cila, lano lani ame, step by step layam,
Hallelujah. Or yung jin chilan dying a tebe me at Timothy Bannet. Ame, chilan in yadoye. Then a logic in yaw domabe. Hallelujah. Hallelujah. But chilan dying gole, piad king a team up unit. And ezon not yet an edum ho. And ezon not then ha. She needed niyama, they needed dum ho. Abraham. พยาธิกินตัวโคเรคามาฉีลั่นนี่มาเยเพเนสับพี่รอลั่นနေရတယ်နေတိုင်းမှာသူခยีตัวနေရတယ်နေတိုင်းမှာသူဟာพยาธิกินลั่นပြမှုတွေမှာလှုပ်ရှားနေရတယ်အာမင်ဖခင်ကသင်ကိုฉีลั่นတည်တည်လှမ်းနေပေမဲ့လေသင်ယုံကြည်ခြင်းနဲ့ move လုပ်နေတဲ့အတွက်သင်ယုံကြည်မှုကိုးစားမှုဖခင်စကားနားထောင်မှုကိုမြင်ပြီးတော့ပြန်လဲဂုံပြုတ်ပေးမှာဖြစ်တယ်တင်တခါရေ ပဲနေဟင်းလိုမျိုးလက်ဝေးလိုက်တာနဲ့လူတွေလဲကြသွားဖို့ရန်အတွက်ယုံကြည်ခြင်းတော့တင့်စီမှာလောလောဆယ်ရှိခြင်းမှရှိမှာပါဒါပေမဲ့တင်ဘာလုပ်နိုင်လဲဒီနေ့ကစပြီးတော့ယုံကြည်ခြင်းနဲ့အမှုတော်ဆောင်ဖို့ရန်အတွက်ခြေလမ်းတော့စလှမ်းပါအာမင်တင်ကဆရာဇော်လင်းအောင်လိုမျိုးတခါတည်းနဲ့တန်းပြီးတော့ယုံကြည်ခြင်းနဲ့သူ့လိုမျိုးကြီးရှိသွားမှာတော့မဟုတ်နိုင်ပါဘူးစိတ်ဓာတ်မကြသွားမှာနဲ့ ငါဘာလို့ဆရာလိုမျိုးယုံကြည်ခြင်းမရှိရလဲငါဘာကြောင့်မလို့ဆရာမလိုမျိုးယုံကြည်ခြင်းမရှိရလဲဆိုရင်စိတ်ဓာတ်မကြသွားပါနဲ့တခါလေမှာကျွန်တော်တို့ကလေဒီဆရာကြီးတွေဆရာမကြီးတွေဖခင်တို့ကိုပြောတဲ့အခါမှာတို့ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းနဲ့တသက်ခံချက်တွေကိုကြားရင်အယံခွန်အားရတယ်တို့စင်ပေါ်မှာပြောတယ်ဟာကျွန်တော်အခုချိန်မှဆိုရင်ဆေးဖို့ငါဖို့ပေးတယ်တို့ကပြောတယ်ဟာကျွန်တော်လက်ဝေ
မှာယုံကြည်ခြင်းခြေလမ်းသေးသေးလေးတွေဘယ်နှလမ်းလောက်လမ်းခဲ့ရလဲဆိုတာကျမတို့မသိဘူးတို့ကွေရမှာလူနာတွေဆူတောင်းပေးတယ်မပြောက်တာတွေအများကြီးကြုံခဲ့ဘူးတဲ့ဒါပေမဲ့အဲ့ဒီထဲမှာလဲသူထပ်ပြီးတော့တောင်းနေသေးပဲအာမင်တို့ထပ်ပြီးတော့ခြေလမ်းလမ်းနေခဲ့တဲ့အရာတွေကျမတို့ကမသိဘူးအဲ့တော့ကျမတို့တစ်ခါလေးကြားရသူတို့အဲ့ဒီနေရာကိုရောက်ဖို့ခုံပြန်ကြော်လွားပြီးရောက်သွားတယ်လို့ထင်တာဟာငါတို့လောက်တော့မခုံနိုင်ဘူးငါတို့လိုခုံဖို့တော့လည်းအားမရှိသေးမဟုတ်ပါဘူးသူတို့လည်းခြေလှမ်းသေးသေးလေးအများကြီးလှမ်းခဲ့တာဖြစ်တယ်ကျမဆေးဖို့ငါဖို့မပေးနိုင်ခင်မှာဆေးဖို့တစ်ဖို့ပေးခဲ့တယ်ဆေးဖို့တစ်ဖို့နဲ့နောက်ထပ် 5% ထပ်ပြီးပေးခဲ့တာတွေရှိတယ်ထပ်ပြီးတော့ကျမ 20% ပေးလာတယ် 30% ပေးလာတယ် 40% ပေးလာတယ် 50% ပေးလာအဲ့တော့ကျမတို့ကတစ်ခါတလေမှာအဲ့ဒီခြေလှမ်းသေးသေးလေးနဲ့ဆိုင်နဲ့တက်တေခံချက်တွေကိုမကြားရတဲ့အခါမှာကြားဖို့လဲတခါတလေမှာအချိန်မရတဲ့အတွက်တို့လည်းမပြောပြတာဖြစ်တယ်။ Okay? အဲ့တော့ဒါမဲ့ကျမတို့ကအဲ့ဒါတွေကိုမသိတဲ့အခါမှာ"အိုးငါတို့အဲ့လိုမျိုးဘယ်တော့မှဖြစ်လာနိုင်မှာမဟုတ်ဘူး"ဆိုပြီးစိတ်ဓာတ်ကျစိတ်ဓာတ်မကျပါနဲ့။အားလုံးကခြေလှမ်းတလှမ်းခြင်းစီရနေပဲစတာဖြစ်တယ်။အာမင်။အရေးကြီးတာသင်ယုံကြည်ခြင်းကိုအမြဲတမ်းတိုးပွားနေအောင်လုပ်နေဖို့ရတော့လို့တယ်။Hallelujah 1% မဲ့တိုးတိုး 10% မဲ့တိုးတိုးအရေးကြီးတာတိုးပွားအောင်လုပ်ပါယုံကြည်ခြင်းနဲ့ဆက်လက်ပြီးတော့ခြေလှမ်းနေလှမ်းနေပါမရက်တက်နဲ့ဒီနေရာမှာပဲမနေနဲ့အာမင်ဆရာကြီးခက်နဲ့ခေါပလင်ကအာလေရင်တွေလက်ဆောင်ပေးတယ်ကြားတော့ဟာကိုတော့အရင်ခွာရကျွန်တော်လည်းလေရင်တွေပေးခြင်းလိုက်တာဒါပေမဲ့လောလောဆယ်လေရင်အယုတ်တောင်မရှိဘူးဖြစ်နေလေရင်အယုတ်ပဲလက်ဆောင်ပေးနိုင်သေးတယ်လောလောဆယ်မှာအဲ့ကျမတို့သူတို့ရဲ့ယုံကြည်ခြင်းနဲ့သူတို့ရဲ့လှုပ်ဆောင်မှုတွေကြားတဲ့အခါအားငယ်သွားအားမငယ်ပါနဲ့သင်မပေးစရာလေရင်မရှိသေးရင်ဘာပေးနိုင်လဲအရင်စဉ်းစားလို့ရတယ်သင်ရဲ့ကိုယ်ပိုင်ခြေလှမ်းကိုစလှမ်းမှာသူများရဲ့ခြေလှမ်းကိုမကြည့်ပြီးတော့အားငယ်သွားဖို့ရမှာဟုတ်ဘူးကိုယ်ပိုင်ခြေလှမ်းကိုစလှမ်းမှာအာမင်သင်ပါရှိလေအခုလောလောဆယ်ကဟင်းတစ်ခွက်ဖြစ်ရင်ဖြစ်မယ်အခုလောလောဆယ်ရှိတာကဆန်တအိတ်ဖြစ်ရင်ဖြစ်မယ်အခုလောလောဆယ်ရှိတာရင်ဂစ်တရာဖြစ်ရင်ဖြစ်မယ်သင်ရှိတဲ့ခြေလမ်းကိုစလမ်းမှာသူများရဲ့ခြေလမ်းကိုမကြည့်ပြီးအားငယ်ဖို့မဟုတ်သူတို့လည်းအဲ့ဒီနေရာကိုရောက်လာဖို့တင်းငယ်တဲ့ခြေလမ်းတွေများတော့လမ်းငယ်တယ်ဆိုတာမမေ့ပါနဲ့ကလကနောက်ကွယ်ရအဖြစ်ပြက်တွေသင်လည်းကျွန်မမသိလို့ဒါဒါပေမဲ့လူတိုင်းကားတဲ့နေရာကိုရုတ်ခနဲရောက်သွားတာမဟုတ်ဘူးကြားတဲ့ခြေလမ်းတွေအများကြီးရှိသေးတယ်ဟာလေလုယာအာမင်အဲ့ကျမတို့ကလေးမှာဆရာတွေပြောပြတဲ့အခါအရင်ခွန်အားရပြီးတော့နော်ကျမတို့ကဟိုခွန်အားလဲရအားလဲငယ်ဖြစ်သွားတဲ့အချိန်တွေလည်းရှိရဲ့ဒါခါတည်းမှာကြာလေခွန်အားရပြီးတော့ကိုယ့်ရဲ့ယုံကြည်ခြင်းမဟုတ်ပဲသူ့ရဲ့ယုံကြည်ခြင်းနဲ့လုပ်တဲ့အချိန်တွေလည်းရှိရဲ့အဲ့ကျမတို့ကဟာ
ဆရာတွေကရှိသမျှအားလုံးပေးဆိုငါလည်းရှိသမျှအားလုံးပေးမယ်ဒါပေမဲ့ဆရာတွေကအဲ့ဒီလိုမျိုးပေးဖို့ရန်အတွက်ဖယားခင်သူတို့ကိုနှိုးဆော်လို့ကျမဆိုလို့ရှိရင်ဆယ်ဖို့ငါဖို့ပေးတယ်ဒါပေမဲ့ကျမလူတိုင်းကိုလိုက်မပြောပါဘူးနင်ဆယ်ဖို့ငါဖို့ငါလို့ပေးရမယ်ဆိုပြီးကျမမပြောဘာလို့လဲသိတာမိတ်ဆွေဒါကျမရဲ့ယုံကြည်ခြင်းဖြစ်တယ်ဒီယုံကြည်ခြင်းကဘယ်ကရလာလဲဖယားနဲ့ကျမအချင်းယူခြင်းကနေရလာတာဒါကြောင့်မကျမသုံးတယ်လို့လိုက်သုံးဖို့မစဉ်းစားပါနဲ့ကျမကျမရဲ့ယုံကြည်ခြင်းနဲ့ဖယားကျမကိုနိုးစော်တဲ့အရာကျမနဲ့ဖယားကြားရင်းနှီးမှုကြောင့်ရလာတဲ့အရာဖြစ်တယ်။ဒါပေမဲ့သင်လည်းယုံကြည်ခြင်းတိုးပွားအောင်လုပ်ဖို့တော့လိုတယ်။တိုးပွားအောင်လုပ်ဖို့အတွက်ကျမတို့ဖယားနဲ့အချင်းယူတယ်လို့မျိုးသင်လည်းယူဖို့လိုတယ်။ဖယားနဲ့စကားပြောပါ။ဖယားသခင်နဲ့ဆွေးနွေးပါ။ငွေချင်းနဲ့ပတ်သက်ပြီးဆုတောင်းပါ။ဟာလေလုယ။ဖယားသခင်ဘယ်လိုမျိုးပေးကမ်းရမလဲ။ဖယားသခင်နေရာမကိုခံယူပါ။အဲ့ဒီခါမှာသင်အထဲမှာယုံကြည်ခြင်းရလာလိမ့်မယ်။သင်အထဲမှာရလာတဲ့ယုံကြည်ခြင်းတိုင်းခြေလန်းလန်းမှာအာမင်မဟုတ်ရင်တခါတလေကြရင်ကျမတို့ကခွန်အားရပြီးလှုပ်တာလားယုံကြည်ခြင်းနဲ့လှုပ်တာလားမကွဲပြားခွန်အားရပြီးလှုပ်တဲ့အခါမှာယုံကြည်ခြင်းကမပါတော့တခါတည်းမှာယုံကြည်ခြင်းတိုက်ပွဲတွေကြုံရတဲ့အခါမှာခံနိုင်ရမရှိတော့ဆရာမဆာရာ तू ကြတော့လှုပ်တော့ကောင်းကြီးရငါလှုပ်တော့ကောင်းကြီးမရတကယ်တော့မရမှာမဟုတ်မကြခင်ရလာတော့မယ်ဟာလေလုယာအချိန်အနည်းငယ်တော့လိုသေးတယ်ဒါပေမဲ့ तू ကမစောင့်နိုင်ဘာကြောင့်လဲဆိုတော့ तू ဖျားစကားမရှိလို့ကျမကဖျားစကားရှိတယ်ကျမရဲ့တိုက်ပွဲထဲမှာကျမမတက်ရက်နိုင်တယ်ဘာလို့လဲဆိုတော့ကျမကဖျားသခင်နဲ့ယဉ်နေတဲ့အတွက် तू ဖျားသခင်နဲ့မယဉ်နေတဲ့အခါ तू ရဲ့တိုက်ပွဲထဲမှာ तू မတက်မရက်နိုင်ဒါကြောင့်မို့အားပေးပြစီလူတိုင်းကကိုယ့်ရဲ့ယုံကြည်ခြင်းတိုက်ပွဲကိုကိုယ်ဝင်ရမှာဖြစ်တယ်ကျမတင့်အတွက်ကိုယ်ဝင်ပေးလို့မရအောင်ကိုယ်ဝင်ရမယ့်ယုံကြည်ခြင်းတိုက်ပွဲအတွက်ကိုယ်တိုင်ဖျားနဲ့ယဉ်နေပါကိုယ်တိုင်ဖရာသနာထောင်မှာဖရာခင်နဲ့လက်တွဲပြီးတော့လှုပ်ဆောင်မှုရန်အတွက်လိုအပ်တယ်အာမင်ဟာလေလုယာအရေးကြီးရတော့သင်ယုံကြည်ခြင်းမှာတိုးပွားနေပါစေယုံကြည်ခြင်းမှာသင်ကြီးထွားနေပါစေကြီးထွားဖို့ရန်အတွက်လေကိုယ်တိုင်ကိုယ်တိုင်ဖရာနဲ့အချင်းယူဖို့ရန်အတွက်ဆန္ဒရှိပါကျမတို့ဝေငါတဲ့တသက်ခံချက်တွေဆရာကြီးတွေဆရာမကြီးတွေဝေငါတဲ့တသက်ခံချက်တွေက copy paste ခါတပုံစံတူဖြစ်ဖို့ရန်အတွက်မဟုတ်ပါဖြစ်လာဖို့တော့တနေ့ကျရင်ဖြစ်လာလိမ့်မယ်အာမင်သူတို့လိုမျိုးပဲပေးနိုင်တဲ့သူတွေသူတို့လိုမျိုးလုံနိုင်တဲ့သူတွေသူတို့လိုမျိုးအမှုဆောင်နိုင်တဲ့သူတွေတနေ့ဖြစ်လာမယ်ဒါပေမဲ့အခုချက်ချင်းကြီးဖြစ်သွားဖို့ရန်အတွက်တော့ဟုတ်ချင်မှာဟုတ်လိမ့်မယ်ဒါပေမဲ့သူတို့ပေးခြင်းနဲ့အဓိက message ကဘာလဲအဲ့လိုမျိုးယုံကြည်ခြင်းဖြစ်လာဖို့ရန်အတွက်ဘုရားနဲ့အချင်းယူဖို့လိုတယ်အဲ့လိုမျိုးယုံကြည်ခြင်းရလာခြင်းစိတ်ရှိရမယ်အာမင်အယုံကြည်ခြင်းမရှိဘဲနဲ့တော့သူတို့လောက်တာလိုမျိုးပဲလိုက်လို့လို့မရအာမင်အဲ့ယုံကြည်ခြင်းကိုတည်ဆောက်ပါတင်းငယ်တဲ့ယုံကြည်ခြင်းခြေလမ်းနဲ့ဒီနေ့ကစပြီးလှမ်းမှာဒီနေ့မှသင်အဝေးကိုရောက်နေတာမြင်ရလိမ့်မယ်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်ပြောပါငါဒီနေ့ကစပြီးယုံကြည်ခြင်းခြေလမ်းနဲ့ဆက်လှမ်းနေမယ်အာမင်တခါတည်းမှသင်ခြေလမ်းတလန်းလန်းတာဖြစ်မယ်တခါတည်းမှဘုရားခင်သင်ပြေးဖို့ခေါ်ရလဲဖြစ်ဖြစ်မယ်တခါတည်းမှသင်ခုံမှုခေါ်ရလဲဖြစ်ဖြစ်မယ်ဘုရားခင်မတူတခါတည်းမှဘုရားခင်ရေပေါ်မှာလမ်းလျှောက်ဖို့ခေါ်တတ်တယ်ဟာလေလုယာတခါတည်းမှလည်းလူနာတွေဆုတောင်းပေးဖို့ခေါ်တတ်တယ်ကျွန်မမသိဘူးဒါပေမဲ့တေချာတာတော့သင်ရှိတဲ့နေရာမှာရက်နေတာတော့ဘုရားခင်အလိုမရှိပြောပါငါယုံကြည်ခြင်းတိုးဖို့ရန်အတွက်လိုပြီအာမင်အချို့ကလည်းပြောတယ်ငါဒီဒီလောက်ပဲလုံနေတာငါစိတ်မရှိဘူးယုံကြည်ခြင်းအမြဲတမ်းစိတ်ရှိယုံကြည်ခြင်းနဲ့စိတ်ရှိခြင်းအမြဲတမ်းတွေ့တယ်စိတ်ရှိပါဒီနေရာနေပြီးတော့ခြေလမ်းသေးသေးလေးဆက်လှမ်းပါဘုရားခင်တင့်ကိုပြေးဖို့ခေါ်ရင်ပြေးပါဘုရားခင်တင့်ကိုပြေးဖို့မခေါ်ဘဲနဲ့ရှောက်ပြေးရင်တင်မောလိမ့်မယ်ပြေးနိုင်ဖို့ရန်အတွက်ဘုရားနဲ့မျက်မှောက်တော်ထဲမှာအချိန်ယူပါဆုတောင်းပါအာမင်နောက်တစ်ခုကတော့ကျွန်တော်တို့ကပောက်ကျန်ခန်းကြီး73အငယ်1ကနေ4မှာတင်ယုံကြည်ခြင်းထဲမှာသွားတဲ့ခါမှာလွှဲခြင်းနဲ့ယုံကြည်ခြင်းခီးစင်မှာပေါ့ပါခြင်းနဲ့ဆိုရင်ဘာလုပ်ရမလဲဆိုရင်ကပောက်ကျန်ခန်းကြီး73ငယ်1လေးမှာထိုခါအာဗရန်ဒီတိုးနွားစသည်တို့ကို၎င်းရွှေငွေကို၎င်းအလွန်ရတတ်၏တဖန်တောင်ပိုင်းမှခရီးသွား၍ဘေဒလနေအတွင်းဘေဒလမြို့အာဤမြို့ဆက်ကြား၌အထက်ကတဲကိုစောက်၍ရစ်ပလင်တီးခဲ့မှုတို့အရက်တို့ရောက်ပြန်လေထိုရက်တွင်ထာဝရဘုရား၏နာမတော်ကိုပထနာပြု၏ဟာလေလုယာအာဗရန်ဘာလုပ်နေလဲဘုရားသခင်ကိုးကွယ်နေဘုရားသခင်ကောင်းချီးပေးနေတယ်အယုံကြည်ခြင်းခရီးစဉ်မှာကျမတို့ရှောက်တဲ့အခါမှာဘာလုပ်နေဖို့လိုလဲအမြဲတမ်းမှဘုရားသခင်ကောင်းချီးပေးနေဖို့လိုတယ်ကိုယ်ကွယ်နေဖို့ရန်အတွက်လိုတယ်ဝိညာဉ်အားဖြင့်တော်လကောင်းငွေကြေးအားဖြင့်တော်လကောင်းဖရာသခင်ကိုကောင်းချီးပေးနေဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ကျမတို့ဒီယုံကြည်ခြင်းကြောင့်ကောင်းချီးခံစားလာတဲ့ခါမှာအချို့တွေကထပ်ပြီးယုံကြည်ခြင်းမထားတော့ဒီနေရာမှာပဲရက်လိုက်တဲ့လူတွေအများကြီးရှိတယ်သူတို့အရင်တော့အစင်မပြေခင်တုန်းကငွေကြေးဆိုင်ရာမျိုးစေ့တွေကျဲတယ်အာဖရာသခင်ကျွန်တော်ကျမဒီဘဝကနေပြီးတော့နော်ကျွေဝတဲ့သူဖြစ်ချင်တယ်ကျွန်တော်ကျမကိုရိုနိုင်ငံတော်ထဲမှာမျိုးစေ့ကျဲတယ်ကိုရောကိုပေးတယ်ကိုရောကိုချစ်ချမ်းကိုမျိုးစေ့နဲ့ပြတယ်ဒါပေမဲ့ကျွေဝလာလဲကျွေဝလာရောမျိုးစေ့ဆက်မကျဲတော့
အချို့ဆိုတနာစရာကောင်းတယ်စင်းရဲတော့ကပေးတာတော့ချမ်းသာတဲ့ခါမပေးတော့တဲ့လူတွေအများကြီးပဲသူတို့စင်းရဲတော့ကယုံကြည်ခြင်းနဲ့မျိုးစေ့ကျဲတယ်ချမ်းသာလာတော့ယုံကြည်ခြင်းထားစရာမလိုတော့ဝင်ငွေကမှန်နေပြီလေလုပ်ငန်းတွေကရှိနေပြီလေဝင်ငွေတွေကဖြောင့်နေပြီလေအဲ့တော့ဈေးဘူးတစ်ဖို့ပေးရပြီပေါ့ဒီလောက်ပဲအတင်းတော်မှာအပတ်စဉ်လူငွေထည့်ရပြီပေါ့ယုံကြည်ခြင်းနဲ့ထပ်ပြီးမျိုးစေ့ကျဲတယ်ဆိုတာမရှိတော့ဘူးသူတို့ကဝမ်းနေစရာသိကောင်းတယ်ဒါကြောင့်မလို့သူတို့ကယုံကြည်ခြင်းထပ်ပြီးမရလာတော့ဒါကြောင့်ကောင်းကြီးရလဲအဲ့ဒီမှာပဲရက်သွားတယ်အာဗြဟံကတော့အဲ့လိုမဟုတ်ဘုရားသခင်ကိုကိုးကွယ်နေတယ်ဘုရားသခင်ကိုဆက်ပြီးပေးနေတယ်တရက်မှာ तू အယံကောင်းကြီးရတဲ့အချိန်မှာ तू အယံကြွယ်ဝတဲ့အချိန်မှာဘာလို့လဲဆိုမေလခိဇေဒတ်နဲ့တွေ့တဲ့အခါဆေဘိုးတဖို့ပေးတယ်ဝါအာမင်ကြွယ်ဝလာတဲ့အချိန်ကောင်းကြီးခံစားရတဲ့အချိန်မှာပေးကမ်းတက်ဖို့ရန်အတွက်လည်းလိုတယ်မိတ်ဆွေစင်းရဲတဲ့အချိန်မှာပဲမျိုးစေ့ကျဲရမှာမဟုတ်အစင်ပြေတဲ့အချိန်မှာလည်းမျိုးစေ့ကျဲရမှာအစင်ပြေတဲ့အချိန်မှလည်းဆက်လက်ပြီးပေးကမ်းနေရအောင်မှဖြစ်တယ်ပေးကမ်းခြင်းကကျမတို့တတ်တာမှာဘယ်တော့မှမလျော့သွားဘူးလို့လေပေးကမ်းခြင်းလျော့သွားတဲ့အတိတ်ပဲကဘာလဲဆိုရင်ဖခင်ကျမတို့အာမကိုတော့ဘူးလို့ပြောနေအတူတူပဲကိုရောကိုရောပုံမှာကျွန်တော်တို့ယုံကြည်ခြင်းထားစရာမလိုတော့ဘူးကျွန်တော်တို့ပိုင်ဆိုင်တဲ့အရာတွေအားလုံးကျွန်တော်တို့စူးစမ်းလို့ရလာတာကျွန်တော်လုပ်ငန်းရှိလို့ရလာတာလို့ပြောလိုက်တာ ਨੇ အတူတူပဲအဲကြောင့်ဖခင်သေချာမှားတယ်တရားဟောရာကျမ်းမှာဣသရေလလူတွေကောင်းစားသွားတဲ့အခါမှာဖာရောဖခင်မမေ့ဖို့သေချာမှားတယ်တရားဟောကျမ်းခန်းကြီး၈အငယ်၁၁ကနေ၁၈ပါယနေ့ငါဆင့်ဆိုသောစီရင်ထုံးဖွဲ့ချက်ပြည့်ညက်တရားတော်ကိုသင်တို့သည်မဆောင်သိင်ဖျားခင်ထာရဖျားကိုမေ့လျော့သောအပြစ်ကိုသတိနှင့်ရှောင်တော့သင်သည်ဝါစာစား၍ကောင်းသောအိမ်ကိုစောက်လျက်နေစဉ်သင်၏တိုးနွားရွှေငွေအဆရှိသောဥစ္စာများပြားစဉ်ခါသင်သည်မာနထောင်လွှားခြင်းသို့ရောက်၍အထက်ကျွန်ခန်းနေရာအေဂုရုပြည်မှကေနှုတ်ဆောင်ယူထသောမီးမွေကိမိကောက်များရှိ၍ရေမရှိအငတ်ခမ်းရာအရက်ကြောက်မက်ဖွယ်သောတောကြီးအလယ်၌သင်ကိုပို့ဆောင်၍မိဘကြောက်ထဲကရေကိုထွက်စေတော်မူထသောသင်ကိုနှိမ်ချစုံစမ်း၍နောက်ဆုံး၌ကျေးဇူးပြုလိုသောငါသင်၏ဘိုးဘေးမသိဘူးသောမာနမုန်နှင့်တော၌ကျွေးတော်မူသောသင်ဖျားခင်ခြားရဖျားကိုမင်းလျော့၍ငါတကိုငါလက်တတိအဖြစ်ဤစည်းစိမ်ကိုငါရတတ်သည်ဟုစိတ်แท้မှအောက်မေ့ခြင်းအပြစ်ကိုတတိနှင့်ကျင်ရှောင်တော့သင်းဖျားခင်ထာဝရဖျားကိုသာအောက်မေ့ရမည်အကြောင်းမူကားသင်းဘိုးဘေးတို့အားကျိန်ဆိုတော်မူသောဗရိညင်တရားတော်ကိုယနေ့ကဲ့သို့တည်စေလိုသောငါစည်းစိမ်ရတတ်သောအစွမ်းသက်တွေကိုဖျားခင်ပေးတော်မူစည်းစိမ်ရတတ်သောအစွမ်းသက်တွေကိုဘသူပေးလဲဖျားခင်ပေးတယ်ဒါမဲ့လေသင်တို့ကကောင်းကြီးခံစားရတဲ့အခါမှာမမေ့နဲ့တဲ့ဖျားမှားတယ်ကောင်းကြီးခံစားရမှာကမသေးချတဲ့ကိစ္စမဟုတ်သေချတဲ့ကိစ္စသေချတယ်ဒါပေမဲ့ဖះစိုးရိမ်တယ်ကောင်းကြီးခံစားတော့ရင်အချို့တွေကမေ့တတ်တယ်အဲ့ဒီထဲမှာသင်မပါပါစင်းနဲ့အာမင်အဲ့ဒီထဲမှာကျမတို့မပါဖို့လိုတယ်ကောင်းကြီးခံစားရတဲ့အခါမှာဆက်ပြီးတော့မျိုးစေ့ကျဲဖို့လိုတယ်ဒီအရာအားလုံးကကိုရောနဲ့ဆိုင်တယ်ကိုရောရှယ်ရပါတယ်ကိုရောထပ်ပြီးတော့ကောင်းကြီးခံစားဖို့အတွက်လည်းကိုရောကိုလိုသေးတယ်ဒါတွေအမြဲတမ်းကောင်းကြီးခံစားဖို့လည်းကိုရောကိုလိုတယ်ဆိုတဲ့အသက်တာနဲ့ကျမတို့သွားဖို့လိုတယ်အမေဆက်လက်ပြီးတော့မျိုးစေ့ကျဲပါမဟုတ်ဘူးဆိုရင်ကျမတို့ကဘာနဲ့တူလဲဆိုလို့ရှိရင်လေကျွေဝချင်းမှာဆက်လက်ပြီးမထိန်သိမ့်နိုင်တော့မယ့်သူနဲ့တူတယ်ကျွေဝချင်းဆိုတာကရတာလို့ရပြီးသွားရင်ဆက်လက်ထိန်သိမ့်ထားဖို့ကပို့ပြီးတော့ခက်တယ်ကျွေဝချင်းရသွားပြီးဆက်လက်ထိန်သိမ့်ထားခြင်းလေဆိုဆက်လက်ပေးကမ်းနေပါပညာရပြီးသွားပြီးဆိုရင်ဆက်လက်ထိန်သိမ့်ထားခြင်းလေဆိုရင်ဆက်လက်ပြီးတော့ချင်းကပ်နေပါဘုရားသခင်စီကိုဟာလေလုယာပြတ်ပေါင်းငါထိမ့်သိမ့်နိုင်တဲ့သူဖြစ်မယ်ငါထိမ့်သိမ့်နိုင်တဲ့သူဖြစ်မယ်ဟာလေလုယာအဲ့တော့ကျမတို့ရဲ့ယုံကြည်ခြင်းကအစင်မပြေချိန်မှာပဲတုံးရမှာမဟုတ်အစင်ပြေတဲ့အချိန်မှာလေယုံကြည်ခြင်းဆက်လို့ရတယ်ယုံကြည်ခြင်းဆိုတာကစင်ရဲသားတွေပဲလို့တာမဟုတ်ချမ်းသာတဲ့လူတွေလည်းလို့ရတယ်ယုံကြည်ခြင်းဆိုတာမြေကြီးမှာပဲလို့မှာမဟုတ်ကောင်းကင်မှာလည်းလို့မှာဟာကျွတ်အံ့ ore ဘာလဲယုံကြည်ခြင်းကမြေကြီးမှာပဲလိုတာမဟုတ်ဘူးလားမဟုတ်ဘူးကျမပြောပါတယ်ယုံကြည်ခြင်းကကောင်းငင်ကလာတဲ့အရာတစ်ခုကောင်းငင်နိုင်ငံရဲ့ currency ကောင်းငင်နိုင်ငံ currency ဆိုတော့ကောင်းငင်မှာလည်းရှိရယ်ဘုရားခင်ကိုရင်ကဒီမြေကြီးကိုတည်တဲ့အခါယုံကြည်ခြင်းနဲ့တည်ရလို့ပြောတယ်တဘောကဘာလဲဒါကောင်းငင်မှာလည်းယုံကြည်ခြင်းနဲ့ပဲကျမတို့ကဘာမဆိုလို့ရအောင်မှာမြေကြီးမှာလည်းယုံကြည်ခြင်းနဲ့အလုံးမလုံးတက်ရင်ကောင်းငင်ရောက်တော်တော်ဒုက္ခရောက်မှာအဲ့ဒီအဖွဲတယ်
Amen. ကျမတို့အရင်တော့ကယုံကြည်ခြင်းလေးကတေးသေးလေးပဲအဲ့ဒီယုံကြည်ခြင်းဆက်ချက်ရမယ်ကျမအရင်တော့ကယုံကြည်ခြင်းထားတာကိုတယောက်စာဒါပေမဲ့ဘုရားခင်ကျမတို့တယောက်စာကောင်းကြီးပေးလာတဲ့ခါကျမမိသားစုတစ်စုစာယုံကြည်ခြင်းထားလာတယ်အဲ့ဒါကြောင့်ကျမယုံကြည်ခြင်းအသင်းတော်တစ်ခုစာဖြစ်လာအသင်းတော်တစ်ခုစာဘုရားခင်ကျမကိုကောင်းကြီးပေးလာအသင်းတော်က well blessed ကောင်းကြီးခံစားလူရာတွေအားလုံးအတွက်အမြဲတမ်းရှိနေတယ်အသင်းတော်ထဲမှာဖခင်ခင်အံ့ဩပဲထောက်ပံ့တယ်အဲ့ဒီခါမှာကျမယုံကြည်ခြင်းမဲ့ပြီးအသက်ရှင်လို့မရကျမထပ်ပြီးတော့ယုံကြည်ခြင်းသစ်ထားတယ်ကိုတော့လူမျိုးတွေအတွက်မြန်မာနိုင်ငံသားတွေအတွက်ကိုတော့သုံးပြုပါအာမင်အဲ့ကျမတို့ယုံကြည်ခြင်းအမြဲတမ်းချဲ့နေဖို့လိုအပ်တယ်အဲ့အတွက်အမြဲတမ်းဖခင်ကိုဂုဏ်ပြုနေရမယ်ငွေကြေးအဖြစ်တ
ြင့်မြတ်အာမင်အဲ့တော့ကျမတို့ဆက်လက်ပြီးတော့ထိုဖျားခင်နဲ့သွားဖို့ရန်လိုတယ်အာဗြဟံဒါကြောင့်မလို့သူ့ရဲ့ယုံကြည်ခြင်းခရီးစဉ်ကိုသူဟာအဆုံးထိတိုင်အောင်ရှောင်နိုင်တယ်လမ်းတော်မှာရက်သွားတာမရှိဘူးအာဗြဟံကယုံကြည်ခြင်းခရီးစဉ်ကခတ်တယ်ဒါပေမဲ့လည်းအဆုံးထိအောင်သူသွားနိုင်ခဲ့တယ်ဒီနေ့ deep principles တွေနားလည်မယ်ဆိုရင်ဒီနေ့ရမရနဲ့သင်သွားမယ်ဆိုရင်တဲ့ဟာယုံကြည်ခြင်းရှိတဲ့လူတယောက်ဖြစ်လာလိမ့်မယ်။သင်ယုံကြည်ခြင်းခရီးစဉ်ခက်ခဲတဲ့ခရီးစဉ်မဟုတ်တော့။သင်ယုံကြည်ခြင်းခရီးစဉ်ကပျော်စရာကောင်းတဲ့ခရီးစဉ်ဖြစ်လာလိမ့်မယ်။အာမင်အတူတကွကျမနဲ့အတူဆုတောင်းရအောင်။ဖခင်ကျွန်တော်ကျမကိုယုံကြည်ခြင်းရှိတဲ့သူဖြစ်စေပါ။ယုံကြည်ခြင်းထဲမှာရှောက်လှမ်းတဲ့သူဖြစ်စေပါ။အဆုံးထိတဲ့ယုံကြည်ခြင်းထားနိုင်တဲ့သူဖြစ်စေပါ။အစင်အမြဲယုံကြည်ခြင်းရှိတဲ့သူဖြစ်စေပါ။ကိုယ်တော်လှုပ်ဆောင်နေသည်မြတ်ယုံကြည်ခြင်းနဲ့လှုပ်တဲ့သူဖြစ်စေပါယုံကြည်ခြင်းတိုးပွားစေပါယုံကြည်ခြင်းခြေလှမ်းသက်တည်လှမ်းနိုင်မှုမကြပါချို့တော်တွေစတဲ့ဆူတောင်းမှာအသက်တော်ယုံကြည်ခြင်းရလာဖို့ရန်အတွက်အာမင်ပြီးတော့အသက်တော်ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းဖို့ယုံကြည်ခြင်းဆိုတဲ့ဆူတောင်းလို့ပဲမရဘူးယုံကြည်ခြင်းဆိုတာခြေလှမ်းလှမ်းရတယ်ယုံကြည်ခြင်းဆိုတာစန့်ထုတ်ရတယ်ဖခင်နဲ့ကိုးကွယ်နေဆူတောင်းနေတဲ့အချို့ confidence တွေသင်ရလာမယ်အချို့ခြေလှမ်းသက်တည်လှမ်းဖို့ရန်အတွက်ဖခင်သင်စကားပြောလာလိမ့်မယ်ထိုအရာတွေနားထောင်ပါအားလုံးတို့ကဆူတောင်းရ